ဣဒံခောတရဏံခိမံဣဒံတရဏမௌဒ္ဓမံဣဒံတရဏမာကမ္မတဗ္ဗဒုက္ခပမုစတိဣဒံခောတရဏဣသောဘယတယတံဃာယရဏမြတ်သုံးပါပေါင်းတော်ရှိခိုးကိုဝရခြင်းသည်ခိမံဘေကင်းလာပါပေ၏ဣဒံခောတရဏံဣသောဘယတယတံဃာယရဏမြတ်သုံးပါအပေါင်းသည်လေဩဒ္ဓမံမောအမြတ်ဆုံးဖြစ်ပေ၏ဣဒံခောယရဏတယံဣရဏမြတ်သုံးပါပေါင်းတို့ကိုအာကမ္မဆွဲမိတမို့အကြောင်းပြု၍တဝင်းယုံကြည်သောတိကျင့်သုံးကြကုန်သည်ရှိသောတဘိတ္တအလုံးစုံသောတတဝါပေါင်းတို့သည်တဘဒုက္ခခတ်သိမ့်သောဒုက္ခပေါင်းတို့၏ကိဝေယမံမြတ်နိဗ္ဗာန်သို့ပမုဇ္ဇတိကောင်းစွာမသွေရရှိရောက်ရှိတော်မူနိုင်ကြပါစေကုန်တတ္တိဒီကနေ့သာသနာတော်တက္ကရာ2561ခုနှစ်ကောဇာတက္ကရာ1389ခုနှစ်ဒေါ်လာဆန်းရှိရ26ရက်17လပိုင်း2019အာဓမအကျဉ်းစင်ကာပူဘုန်းတော်ကြီးကျောင်းများတိလရှင်ကျောင်းများဤဝါတွင်တရားပွဲအစီအစဉ်မှာဟောကြားအပ်သောဓမ္မဒါနအမတဒါနအဖြစ်ဖြင့်ဟောကြားအပ်သောတရားတော်ရဲ့အမိကကဘာကြီးရဲ့လိုအပ်ချက်တရားတော်ထိုတရားတော်ကိုမဟောကြားသိမိမနာကြသိမိမှာတရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုရောမြတ်ကိုဦးစင်ကယုတ်သေးစွာရှိခိုးပါမယ်တရားနာပရိသတ်ဘောင်တော်ကောင်းတော်လည်းဥက္ကလေးကိုချီးပြီးတော့အာယုံလေးပြုထားပေးပါယောဇီနောအနေကဇာတိယံသဗ္ဗုဒ္ဓဒါရမင်္ဂဇီဝိတံပိဘောဓိပေမာတောအလကမာနတောအတ္တတိယေဝအဋ္ဌိကတံယောဇိနောငါးပါးမှညွတ်ရန်ဝန်ကိုမယောမထိတ်ခြင်းသိစိတ်ဖြင့်နေနေကြိတ်ဖန်အောင်ပွဲခံ၍အောင်းလန့်လွင့်ထူထူအောင်းတော်မူမြတ်စွာဘုရားသည်အနေကဇာတိယတင်းနေသုံးလေကဏ္ဍရည်၍ခြင်းတွေးမလွဲများကြွယ်လှစွာဘဝဘဝလေသင်္ချေကဘာတသိမ့်ကာလအတွင်း၌ဗောဓိပင်မာတော်ဗောဓိဉာဏ်ကြီးရွယ်တိုင်းပြီသည်ထိုတိဗိဒ္ဓံသဗ္ဗဉာဏ်ကိုရယစိတ်ထလိုလားတောင်းတတော်မူခြင်းကြောင့်အဋ္ဌိကတာအလိုရှိလာလာခြင်းကသည်ယုတ်မြတ်မဟုအလူခံပုဂ္ဂိုလ်များတို့တို့အားသာဗုဒ္ဓဒါရံကိုရောရင်သွေးအသက်ပေး၍ချေရပြစီတက်ပွန်းနေဗမာမိယာတိဇာလီကနာစိန်တို့ကဲ့သို့သောတမိတံမတ္တိဒေဝိတို့ကဲ့သို့သောဇဏီမိဖယနှင့်တကားဖြစ်သောအင်္ဂဇီဝတံပိမဟာသွေမဟာယီအရာဇယုတ်ကဝင်းကြီး၍ဖြိုးစီတပိကိုင်္ဂကြီးငယ်နှင့်တကားလူဝဲအမြတ်ခေါမတ်တွင်ညောင်းအသက်တချောင်းကိုပင်တော်လီအလကမနတောငါတာငါသမိငါဇဏိကငါတိငါနငါကြညာနှင့်ငါတာယံ၍ငါရွှေငွေကငါမြေငါဟာငါဥစ္စာဟုတဏှာမြင့်ချက်မပေးရသည်ယမပိဖုံးစေနှလုံးမှစိတ်သုံးတော်မူသည်ဖြစ်၍အတ္တတိယေဝသဗ္ဗေနုညာရဖို့ယံကိုစိတ်တန်ရှိပြည့်တရာရှိ၍လူပိတော်မူခဲ့သည်တလျင်တည်းတဇီနံငါးပါးမှညွတ်ယံဝန်ကိုမယွတ်မထိတ်ခြင်းသိစိတ်ဖြင့်နေနေကြိတ်ဖန်အောင်ပွဲခံ၍အောင်းလန့်လွင့်ထူထူအောင်းတော်မူမြတ်စွာဘုရားကိုနမမိသုံးပါးပြောင်းမြော့အမှန်ကိုလျော့၍ကရောအမြန်တို့လက်ဆောင်မှု၍ရှေခိုးဥညွလိုက်ပါ၏မြတ်စွာဘုရားမြတ်စွာဘုရားတာတုတာတုတာတု
တရားကောင်းစဉ်ရဲ့အမိကကဘာကြီးရဲ့လိုအပ်ချက်တရားတော်လောကမှာကဘာကြီးလို့စတင်ပေါ်လာတဲ့အခါမှာကဘာကြီးရောမိတီပြီးနေကြတဲ့လူသားတွေထိုလူသားတွေအတွက်လိုအပ်ချက်တွေဟာများစွာရှိပါတယ်ဒါကြောင့်မလို့ကဘာကြီးရောမိတီပြီးနေကြတဲ့လူသားတွေရဲ့လိုအပ်ချက်များစွာထဲကလိုအပ်ချက်တစ်ခုကိုဒီကနေ့ဥစဉ်ဟောပေးပါမယ်ပရိဇာနာဝိဇာနံတိတိအိမံဓမ္မဒေသနာတတ္ထဇေတဝနေဝိဟရံတောတတ္ထဇေတဝနေဝိဟရံတောကောတံပိဘိက္ခုအာရဗ္ဗကတိတိပရိဇာနာဝိဇာနံတိတိအိမံဓမ္မဒေသနာပရိဇာပနာဝိဇာနံတိတိဤသောသသောတရားဒေသနာတော်ကိုတာထာနလူတို့ဆရာဘုရားမြတ်စွာသည်သာဝတိယံသာဝတိကောရွှေကြောင်းတော်၌ဝိဟရံတော်ဇေတဝနေဇေတဝံကောရွှေကြောင်းတော်၌ဝိဟရံတော်ဣရိယာပတ္တမြတ်တာရှင်ပြုံတရင်သုံးတော်အမှုစဉ်ကောတံပိကေကောတံပိပြည်၌ဖြစ်ကုန်တော်ဝါကောတံပိပြည်သားဖြစ်ကုန်တော်ဘိက္ခုယံတို့ကိုအာရပအကြောင်းပြု၍ကတိတိကောင်းစွာမသွေဟောကြားတော်မူခဲ့ပါ၏တတ္တိ ဘုရားရှင်ကိုရောမြေကောတံပိပိကောတိတာယုံကြောင့်မှသရင်သုံးနေတော်မူစဉ်ဤအဖြစ်ပြက်ကလေးဖြစ်သွားတယ်တနည်းသောအခါမှာကောတံပိပိမှာဓမ္မကတိကမထေရဥဆောင်တဲ့ယဟန်900နှင့်ဝိနည်းတော်မထေရဥဆောင်တဲ့ယဟန်900စုစုပေါင်းယဟန်1000ကျော်ကျော်ဟာကောတံပိပိကောတိတာယုံကြောင့်မှသရင်သုံးနေကြတယ်။တနည်းကြတော့ဓမ္မကတိကယဟန်ဟာရေအင်အတွင်းကိုဝင်တယ်ဝင်ပြီးတဲ့အခါမှာရေကြံကလေးခွက်မှာထားခဲ့မိတယ်အမေ့ပြီးတော့ထားခဲ့မိတာနော်။အဲ့ဒီတော့ဝိနည်းဆောင်မထေကတန်တဲ့အိမ်ထဲကိုဝင်တဲ့အခါကျတော့ခွက်မှာရေကြံလေးကိုမြင်တော်မူတယ်အမြင်တော့အရှင်ဘုရားအရှင်ဘုရားဒီခွက်ထဲမှာရေတွေကြံခဲ့တယ်ဒီကိုအရှင်ဘုရားထားခဲ့တာလားဘုရားဆိုတော့ဓမ္မဂတိကဆရာတော်ကမှန်ပါဘုရားတပည့်တော်ထားခဲ့မိပါတယ်ဘုရားအဲ့တော့ဝိနည်းဆောင်ဆရာတော်အဲ့လိုထားခဲ့လို့ရှိရင်အပြည့်ရှိတယ်ဆိုတာမသိဘူးလားဘုရားမှန်ပါဘုရားသိပါတယ်ဘုရားအပြည့်ရှိလို့ရှိရင်ဘုရားတပည့်တော်ကူစားပါမယ်ဘုရားအဲ့လိုပြောတဲ့အခါကျတော့ဝိနည်းဆောင်မထေကအဲအကယ်၍ပြင်းမာလို့တဲ့စိတ်မရှိတော့၎င်းเนาะပေါ့စားပြီးတော့မေ့ပြီးတော့ထားခဲ့တော့၎င်းအပြစ်မသိပါဘူးလို့ဒီလိုပြောလိုက်တဲ့ဝိနည်းဆောင်မထေကသုတ်တန်ဆောင်ဆရာကိုအဲ့လိုပြောလိုက်တဲ့သုတ်တန်ဆောင်မထေကလည်းအဲ့ဒါဆိုရင်မေ့ပြီးတော့ထားခဲ့တာဖြစ်တဲ့အတွက်ကြောင့်အပြစ်မရှိဘူးလို့ယူဆပြီးတော့ထွက်သွားတယ်အဲ့လိုထွက်သွားတဲ့အခါမှာတနေ့ကျတော့ဝိနည်းဆောင်ဆရာတော်ကသူ့ရဲ့တပည့်သာဝကတွေကိုစာဝါချတဲ့အခါမှာဒီအကြောင်းအရာလေးကိုပြောမိတယ်။အေးဓမ္မဂတိကဆရာတော်ဟာတဲ့ဆရာလုံနေပြီးတော့ပေါ့ခွက်ထဲမှာရေကိုကြံပြီးတော့ထားခဲ့တယ်။အပြစ်ရှိတယ်ဆိုတာမသိဘူးအပြစ်ကိုလည်းမကူစားဘူးဆရာလုံပြီးတော့ဆိုပြီးအဲ့လိုပြောတာနော်။အဲ့လိုပြောတဲ့အခါကျတော့ဝိနည်းဆောင်မထေရဲ့တပည့်တွေကလည်းဓမ္မဂတိကဆရာတော်ရဲ့တပည့်တွေရှင်းမှသွားပြီးတော့ပြောတယ်အဲ့ဒီအကြောင်းကိုအရှင်ဘုရားဆရာကတော့ဆရာလုံနေပြီးတော့ဒီလိုထားခဲ့တယ်ဒီလိုလုပ်ခဲ့တယ်ပေါ့အပြစ်ရှိလို့ရှင်းမှမသိဘူးအပြစ်ရှိရင်မကူစားဘူးဆိုတော့အဲ့လိုပြောတော့အဲ့ဒီစကားဟာဓမ္မဂတိကဆရာစီကိုရောက်သွားတယ်ရောက်သွားတဲ့အခါကျတော့ဓမ္မဂတိကဆရာတော်ကဒီဝီနီးဆောင်ဆရာတော်ဟာတဲ့ကိုရာတစ်မျိုးရှေ့တင်တစ်မျိုးပြောတယ်တဲ့နော်အဲ့ဒီတုန်းကတော့အပြစ်မရှိဘူးဆိုပြီးတော့အခုကျတော့အပြစ်ရှိတယ်လို့ပြောတယ်မုသာဝါဒမဟုတ်မှန်လိမ်လည်လှည့်ဖြားတဲ့စကားကိုပြောတယ်ဆိုပြီးတော့မုသာဝါဒနဲ့ဆွဆွဲတယ်အဲ့ဒီလိုနဲ့ပြိတ္တရေစလိုက်တာနောက်ဆုံးမှပြဿနာတွေဖြစ်ကြတယ်เนาะပြဿနာတွေဖြစ်တာနဲ့တဖွဲ့ကလည်းပဲငါတို့မှန်နေဆိုပြီးတော့ဟောမှာဒေါသအာဃာတတွေရှင်းတန်းပြီးတော့နှင်ထုတ်တယ်တဖွဲ့ကလည်းငါတို့မှန်နေဆိုပြီးတော့မသွားဘူးเนาะအဲ့လိုနဲ့ဖြစ်တဲ့ဥစ္စာနောက်ပိုင်းဘယ်ထိရောက်သွားတော့ဆိုတော့ကောတံပိပိကယဟန်တွေကွဲတာတက္ကရာကမတွေလည်းကွဲကုန်တယ်เนาะနောက်တက္ကရာကမတွေအမိပြုတဲ့ဟိုနတ်တွေမြတ်မပြည့်ဆောင်ကွဲတယ်ပြောတာပဲသာသနာမှာအဲ့ဒီကွဲဟာအမတန်ထင်ရှားပြီးတော့အမတန်အကျဉ်းရုပ်တဲ့ဒါကွဲပြားမှုတစ်ခုပေါ့ဆိုတော့ဒီလိုကွဲပြားတယ်ဆိုတာဒါဘယ်သူလောက်တာလဲဆိုရင်လူတွေလောက်တာပဲเนาะလူတွေလောက်လို့ဖြစ်တာပဲဆိုတော့ဒီကနေ့ပြောကြရတယ်ကမ္ဘာလောကကြီး
ပူနေပူနွေးလာတယ်အိုဆုံးလာပောက်ကွဲတယ်ကမ္ဘာလောကကြီးပူနေပြီးတော့ငရင်တွေလှုပ်တယ်နော်ဒီလိုဖြစ်တယ်ဆိုတာဘာကြောင့်လို့ဆိုရင်ဒါလူတွေလှုပ်လို့ပဲနော်လူတွေလှုပ်လို့ဖြစ်တာပဲဒါနဲ့ပတ်သက်ပြီးတော့လစ်လာကြည့်ရအောင်ဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ဘုရားဖြစ်တာဘယ်ပြည်ကဖြစ်တာလဲလူပြည်ကဖြစ်တာနတ်ပြည်ကဖြစ်တာဟုတ်ရဲ့လားဓမ္မပြည်ကဖြစ်တာဟုတ်ရဲ့လားလူပြည်ရဖြစ်တာပဲဆိုတော့နတ်ပြည်ကိုဖြစ်အောင်နတ်ပြည်ကိုရအောင်လဲလူပြည်ကပဲလှုပ်ယူရတာเนาะလူပြည်ကလှုပ်လိုက်တဲ့ကုသိုလ်ကောင်းမှုတွေရဲ့မျိုးစေ့ကြောင့်နတ်ပြည်မှာနတ်ဘဝဆိုတဲ့ဒါရှင်သာမှုကိုရရှိတယ်ဟောလူပြည်ကလှုပ်လိုက်တဲ့ကုသိုလ်မျိုးစေ့တွေကြောင့်ဟောဗြဟ္မာပြည်မှာဖြစ်တယ်ဆိုတော့နတ်ပြည်ကိုဖြစ်ခြင်းရဲ့အကြောင်းဗြဟ္မာပြည်ကိုဖြစ်ခြင်းရဲ့အကြောင်းဟာလဲဘယ်ရလဲဆိုရင်လူပြည်ကပဲဆိုတော့ငရဲပြည်ကိုရောက်စေတဲ့အကြောင်းဟာလည်းပဲလူပြည်ကပဲလူပြည်မှာမကောင်းမှုတွေကိုလှုပ်လို့ရှိရင်ငရဲပြည်မှာမျိုးစစ်ချပြီးတော့မကောင်းမှုတွေခံစားရမယ်။ဟောဒါဆိုလို့ရှိရင်ဒီလူပြည်ကိုနတ်ပြည်ကိုရောက်အောင်လုပ်တာလည်းလူပြည်ကပဲမြမပြည်ကိုရောက်အောင်လုပ်တာလည်းလူပြည်ကပဲဖျားဖြစ်အောင်လုပ်တာလည်းလူပြည်ကပဲဟောကဘာလောကကြီးတင်းတင်းထက်ထက်ပူပူပူနွေးလာတယ်အိုဇုန်လာပောက်ကွဲတဲ့အတ္တဒုက္ခတွေရောက်တဲ့ငြင်းငြင်းလှုပ်တယ်ဆိုတာလူတွေကြောင့်ဖြစ်တာဒါဆက်လက်ပြီးလေ့လာကြည့်အောင်ဆိုတော့မိမိရဲ့မိသားစုအတိုင်းဝိုင်းမှာဟိုတဦးနဲ့တဦးမတည့်ဘူးဆိုရင်နေရတာအဆင်ပြေရလားမပြေပါဘူးခင်ဗျအဆင်မပြေဘူးအဲ့ဒါဆိုမပူလောင်ဘူးလားပူလောင်တယ်ဒီကနေ့ခင်လဲတဦးနဲ့တဦးမညီညွတ်ကြလို့ပြဿနာတွေဖြစ်လို့ဟောအပြစ်မဲ့တဲ့ကလေးငယ်တွေဟောနော်အပြစ်မဲ့တဲ့ကလေးငယ်တွေအပြစ်မဲ့တဲ့လူကြီးတွေအမတန်မှလှပတဲ့တရားစာတတောတောင်ရင်မြေပင်လယ်ကမ်းကြီးတွေပျက်စီးကြရတယ်ဘသူကြောင့်လဲလူတွေကြောင့်ပဲနတ်လောက်တာဟုတ်ကဲ့လားဗြဟ္မာလောက်တာဟုတ်ကဲ့လားဘသူလောက်လို့လဲလူတွေကြောင့်ပဲဖြစ်တာပဲဒါစဉ်းစားစရာတစ်ခုပေါ့အဲ့ဒါဆိုရှင်ဒီကမ္ဘာလောကကြီးပူနွေးလာတယ်တဖြည်းဖြည်းတဖြည်းဖြည်းဟိုဆောက်ရုပ်ဆောက်ရုပ်လာတယ်ဆိုတာလေလူတွေလှုပ်လို့ပဲနောက်ဆုံးမှလူတွေရဲ့တက်တန်းဟာလည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ရော့ရော့သွားတာလေဘသူတွေလှုပ်လို့လဲလူတွေလှုပ်လို့ဖြစ်တာပဲเนาะဒီကမ္ဘာလောကကြီးပူနွေးလာတယ်ဆိုတာလေဘသူလှုပ်လို့လဲလူတွေလှုပ်လို့ဖြစ်တာပဲဟောဒါကစဉ်းစားကြည့်တာပေါ့เนาะစဉ်းစားကြည့်တာပေါ့ဒါဆိုလို့ရှိရင်ဒီစင်ကာပူကျွန်းကြီးကိုဒီလိုမျိုးဖြစ်နေအောင်ဘသူလှုပ်တာလဲလူတွေလောက်တာနတ်တွေလောက်တာဟောက်ရဲ့လားမဟုတ်ဘူးအခုလိုစင်ကာပူနိုင်ငံကြီးကိုဟိုကဘာလက်ခီးသွားတွေလာချင်းအောင်လေပတ်ချင်းအောင်မိပညာတွေပေါင်းစုပြီးတော့လှပအောင်ခြေသားထားတာဘယ်သူခြေသားထားတာလဲလူတွေခြေသားထားတာဟောဟုတ်တယ်မလားလူတွေခြေသားထားတာဒါဆိုလို့ရှိရင်ဥစဉ်တို့မြန်မာပြည်ကိုစုပ်ပြတ်တတ်သွားလောက်သွားတယ်ဘယ်သူလောက်သွားတာလဲတော်သေးတယ်လူလွတ်ဖြစ်လို့ဘလို့ဖြစ်မလဲလို့ဒီမှာယင်တမမနဲ့ဆိုရင်နေတာမဟုတ်ပါဘူးလူလို့ပဲဖြစ်ရမှာပါလူလောက်တာပါနော်ဘယ်နဲ့ဘယ်ပြန်မှာဘယ်တကြားလောက်တာဟုတ်ကဲ့လားမဟုတ်ဘူးဩလဲနဲ့ခင်ရတွေနဲ့လူတွေကိုအတိဒုက္ခရောက်အောင်ကပ္ပအလယ်မှာမျက်နှာငဲအောင်နော်ဘယ်နေရာပဲတွားတွားအထင်သေးတဲ့မျက်နှာနဲ့အကြည့်ခံရတယ်ဒါဘယ်သူလောက်ခဲ့တာလဲလူတွေလောက်ခဲ့တာဥစဉ်လူတွေကိုပြောတာနော်ဒါကြောင့်မို့လို့ဒီလိုစုပူအောင်လောက်တာလေလူပဲငင်းချအောင်လုပ်တာလေလူပဲเนาะအဲ့ဆိုတော့အဲ့လိုဖြစ်လာတဲ့ပြဿနာတွေကိုတို့တွေဘယ်လိုဖြေရှင်းမလဲဒါကိုစဉ်းစားကြရမယ်အဲ့လိုဖြေရှင်းတဲ့ကဘုရားရှင်ကိုရောမြတ်ကနာဟိဝေရေနဝေရာနိသမ္မာတိဒကုဒါဇနံအာဝေရေနသဝေရာနိဧတာဓမ္မောတနန္တနောဝေရာနိရံလောက်ကြပြီဆိုရင်ဝေရဏအဲ့ဒီယံကိုယံချင်းတုံ့ပြန်နေကြမယ်ဆိုရင်ကုဒ္ဒဇနံဘေခေဘေခာဘေကဘာဘေရောက်ရောက်ဝေရာဏိနာတမ္မန္တိအဲ့ဒီယံတွေငင်းကြမယ်မဟုတ်ဘူးဝေရာဏိယံတွေကိုအဝေရေနယံချင်းမတုံ့မတားလျင်တမ္မန္တိငင်းကြရဲ့ရနိုင်တယ်တရားနာပရိသတ်ပေါင်းတော်ကောင်းတို့နာဟိဝေရဏဝေရာဏိတမ္မန္တိတကုဒ္ဒဇနံဟုတ်ဖက်အိမ်ကမိမိဟဲ့ဆိုလို့မိတောက်ကြည့်ယူသွားလို့အဲ့ဒီမိငိမ့်မငိမ့်
ရေတေဟုသမေတ္တာနဲ့ပဲပြတ်မှငြိမ့်မယ်ဒါကြောင့်မို့ပြဿနာတစ်ခုဖြစ်တဲ့အခါမှာဝေဒနာညံလောက်ကြပြီဆိုရင်ဝေဒနာအဲ့ဒီညံကိုညံချင်းတုံ့ပြန်နေကြမယ်ဆိုရင်တော့ကုဒါဇနံဘေခိဘေခဘေကဘာပဲရောအဲ့ဒီညံတွေဟာငြိမ့်မှာမဟုတ်ဘူးဝေဒနာညံတွေကိုအဝေဒနာညံမတုံ့မှသာလျင်ဒီနေ့အပြင်ဆစ်ဆက်နှိမ့်နိုင်အဖြစ်ရှားခြင်းအပြင်ညညွတ်မှုကိုဖြစ်ပေါ်စေမယ်ညညွတ်မှသာလေကဘာရဲ့လိုအပ်ချက်ကိုဖြည့်ဆည်းရာရောက်မယ်เนาะဒါကြောင့်မလို့ဒုဒုခဝတ္တဇီဝေမာဝေရိနေတုအဝေရိနောဝေရိနေတုမနုဿေတုဝိဟရာမအဝေရိနောညာတယောဆွေရော7000မြို့တော်အပေါင်းတို့ဝေရိနေသူမနုဿေသူရံလုံးနေကြတဲ့လူတို့ရဲ့အလယ်မှာအဝေရိနောဘသူကမှယံမပြုကြမှမယံငါတို့တွေသည်သူတို့ခံအလုံးအလုံးချမ်းချမ်းသာသာဝိဟရံမှနေကြရပေကုန်စွာတကားဒုက္ခဝေရိတိကမှချမ်းချမ်းသာသာညီညီညွတ်ညွတ်ချစ်ချစ်ခင်ခင်ကြည်ကြည်ဖြူဖြူကျင်းကျင်းနာနာယူယူရရနေလိုကြတဲ့မယံငါတို့တွေသည်ဝေရိနေသူမနုဿေသူရံလုံးနေကြတဲ့လူတို့ရဲ့အလယ်မှာအဝေရိနောဘသူကမှယံမပြုကြပါပဲနဲ့ဝိဟရိတာမနေလိုက်ကြအကုန်စွရဲ့လို့သာထာနလူတို့ဆရာဗျာမြတ်စွာသည်တမေဂိရတညီညွတ်စွာနေခြင်းအရာသာကိုဣတိဤသောအဝေါစကရုဏာရှိထံမေတ္တာအဖြင့်မိမ့်မာတော်မူခဲ့ပါပေတတ္တိဒုဒုခဝတ္တဇီဝေမာဝေရိနေတုအဝေရိနောဝေရိနေတုမနုဿေတုဝိဟရာမအဝေရိနောတရားနာပရိသတ်ဘုံတော်ကောင်းတို့ရဲ့တစ်ဖက်ကယံလုတ်ပြီဆိုလို့ရှိရင်မိမိကပြန်ယံမဆချင်းဖြင့်ငြိမ်အေးနိုင်မယ်တနည်းအားဖြင့်အဲ့လိုပြဿနာလေးတွေဖြစ်လာတဲ့အခါမှာဘယ်လိုဖြေရှင်းမလဲဆိုတာဖြေရှင်းပုံနည်းစနစ်တွေဘုရားရှင်ကတော့မြတ်ပေးထားတာတုတ်တန်တွေတော်တော်များရှိပါတယ်အဲ့ထက်ကမှဥစဉ်ကအချင်းရသလားလူရင်းလေးပြောပြမယ်နော်အဲ့တော့ပြဿနာတစ်ခုဖြစ်လာပြီဆိုပြီးဖြေရှင်းဖို့အတွက်အခြေခံ၅ခုဒီနေရာမှာမှတ်မယ်နံပါတ်၁ကခန္ဓီနော်နံပါတ်၂ကမေတ္တာနံပါတ်၃ကခွင့်လွတ်ခြင်းနံပါတ်၄ကမေ့ပျောက်ခြင်းနံပါတ်၄ကဝန်ခံဝန်ချတောင်းပန်ခြင်းနံပါတ်၅ကမေ့ပျောက်ခြင်းဒီတရား၅ပါးနဲ့အစားထိုးတရားမယ်ဒါမှညဉ့်ညွတ်မှုဆိုတာဖြစ်မယ်ညဉ့်ညွတ်မှုဆိုတာကမ္ဘာလောကကြီးရဲ့လိုအပ်ချက်ပဲညဉ့်ညွတ်မှုမရှိလို့ရှိရင်ညဉ့်အေးမှုဆိုတာဘယ်လုံးမှဖြစ်လာမှာမဟုတ်ဘူးညဉ့်ညွတ်မှုဆိုတာဘယ်နေရာမှာမဆိုလိုအပ်တဲ့တရားဖြစ်တယ်เนาะတရားဘာဝနာအားထုတ်တဲ့အခါမှာလည်းညဉ့်ညွတ်မှုမရှိရင်ဘယ်လုံးမှအဓိကတပ်ပိုင်ရပေါ့တပ်ပိုင်ရမမြားလို့ရှိရင်ဘယ်လုံးမှတရားထိုင်ရတာအဆင်မပြေဘူးဒါကိုတပ်ပိုင်ရ၄ပါးထောပါတယ်เนาะအဲ့တော့နံပါတ်၁ကခန္ဓာဆိုတော့ခန္ဓာဆိုတာဘသူကကိုယ့်ဘောကိုဘယ်လိုမကောင်းမှုတွေပဲလှုပ်လှုပ်ငါဘယ်တော့မှမတုံ့ပြန်ဘူးဆိုတော့စိတ်တက်ကိုခန္ဓာလို့ခေါ်တယ်။နော်။ဒါကိုခန္ဓာလို့ခေါ်တယ်။ဆိုတော့လူကြီးတယောက်နဲ့လူငယ်တယောက်နဲ့ယံဖြစ်ကြတဲ့ထားတော့ယံဖြစ်ကြတဲ့လူငယ်ကနေပြီးတော့လူကြီးကိုမနိုင်ဘူးလေ။မနိုင်တဲ့အခါကျတော့မျက်စောင်းလေးပြပြီးတော့မျက်စာလေးပြပြီးတော့ဟိုမင်းုံငါပေါ့နော်။ငါထက်ကြီးလို့သီးခံလိုက်တာပေါ့။ဒါကသီးခန္ဓာအစင်မဟုတ်ဘူး။ဘာလို့ဆိုမနိုင်လို့သီးခန္ဓာ။တနည်းချင်းချင်းတော့ငါပြန်ချမယ်ဆိုဒီသူစီမှာရှိမှာပဲလေ။အဲမင်းငါ့ကိုတော့လှုပ်လဲငါအကြောင်းသိမယ်ဆိုတော့ဒီလိုသဘောမျိုးဟာခန္ဓာအစင်မဟုတ်ဘူး။ခန္ဓာအစင်မဟုတ်ဘူး။အကာပဲဖြစ်တယ်ပေါ့။ခန္ဓာအစင်ဆိုတာကဘယ်သူကကိုယ့်ပေါ့ဘယ်လိုမကောင်းမှုတွေလှုပ်လှုပ်ကိုယ်ကပြန်ပြီးတော့မတုံ့ပြန်ဘူး။ဒါကိုခန္ဓာလို့ခေါ်တယ်။ပြောကြရမလား။မြေကြီးနဲ့တူလို့လည်းပြောကြရတယ်လေ။အဲမြေကြီးဟာအထက်မြင့်တဲ့တိုက်တွေကိုဆောက်တဲ့အခါမှာမြေတွေကိုတူးတယ်ဒါပေမဲ့မြေကြီးကမတူးနဲ့လို့ပြောလားမပြောပါဘူးဆိုတော့ပြောစရာတစ်ခုရှိဘယ်ပြောမလဲဖခင်ကစကားမှမတတ်တာလို့မေးစရာရှိအဲ့လိုမျိုးတော့မတွေးနဲ့နော်ဘာလို့အတွေးကတွေးတွေးတယ်လို့ဖြစ်တယ်ဆိုတော့တကယ်လို့အဲ့လိုတွေးရမှာမဟုတ်�ူးဘယ်လိုတွေးရမလဲဆိုတော့မြေကြီးဆိုတာသီးခံတယ်အဲငါလဲမြေကြီးလို့သီးခံတာကိုစူးစမ်းမယ်ဒီလိုတွေးရမယ်အဲ့လိုမှမဟုတ်ပဲရှင်ပြဘလို့ပြောမလဲမြေကြီးကပစံမှမပါတာစကားမှမပြောတတ်တာဆိုတော့တခုတော့တတိယမိတယ်ဟိုတီကောင်ရဲ့တားအမိပေါ့လေအင်းတော့ဟိုတီကောင်တားအမိရှိတယ်အဲတီကောင်အမိနဲ့တားလေးပေါ့သူကဟိုစားနေကြတောက်နေကြတဲ့အချိန်အဲ့ဆိုအဲ့တီကောင်တားလေးပေါ့နော်သူ့အမိပြောတယ်အမိရဲ့အမိရဲ့တဲ့
လူတွေကဘလို့လဲမသိဘူးတဲ့။နရွက်ကကာကမျက်လုံးကပြူပြူနှာခေါင်းကချွန်ချွန်နဲ့ဟိုနေရာအတက်ထွက်ဒီနေရာအတက်ထွက်နဲ့အဲ့လိုသူ့သားလေးကပြောတယ်။အသားရဲ့စားနေတုန်းတောက်နေတုန်းမပြောပါနဲ့အမေယွန်လို့ပါတဲ့။ဆိုတော့သူတို့အမြင်နဲ့ဥစဉ်တို့အမြင်နဲ့မတူဘူးလေ။ဥစဉ်တို့ကျတော့စားနေတဲ့တောက်နေတဲ့ချင်းအဲ့လိုမျိုးသာပြောလို့ရှိရင်တော့ဒါကြိုက်တဲ့လူရှိတယ်လို့မကြဲဟာယွန်စရာကြီးလာမပြောနဲ့ဆိုရင်ဒီလိုဖြစ်မှာပေါ့။အဲကြောင့်မတွေးတယ်ဆိုတာတွေးတွေးတယ်လို့ဖြစ်တယ်ဆိုတာပြောပြတာပါ။နော်တရားနာပိဋကပေါင်းတော်ကောင်းတို့နွားမကထွက်တဲ့နွားနှုတ်ကိုဘယ်သူတွေတောက်တာလဲလူတွေတောက်တာအဲ့ဒီနွားနှုတ်ကိုနွားမတောက်လားမတောက်ဘူးတခါတခါသူ့ကလေးအတွက်တော့မချမ်းဘူးလူတွေကနော်အကုန်လုံးကိုတောက်ပစ်တာအကုန်လုံးကိုယူသွားတာနော်အဲအကြောင်းမတရားတာလည်းလူပဲတရားတာလည်းလူပဲဟုတ်လားအဲဆိုတော့နွားထီးလေးတွေကိုအကြောင်းပြုပြီးတော့ဟိုလဲထွန်ကြတယ်ဆန်စပါးတွေရတယ်အဲ့ဒီဆန်စပါးတွေဘယ်သူတွေစားတာလဲလူတွေစားတာအဲ့ဒီနွားတိစားတာလားနွားတော်တတ်စားပလိုက်သေးတယ်။ဟောဒီလိုမျိုးပေါ့နော်ဒီလိုအကြောင်းအရာလေးတွေရှိတယ်ပေါ့ဆိုတော့ခန္ဒီဆိုတာဒီအဓိပ္ပာယ်ပေါ့နော်နောက်တစ်ခါမေတ္တာမေတ္တာဆိုတာဘာလဲဆိုရင်သူတစ်ပါးအကျိုးကိုပဲလိုလားတယ်သူတစ်ပါးအစဉ်ပြေဖို့သူတစ်ပါးစိတ်ချမ်းသာဖို့ဟောနောက်တစ်ခါမိမိရဲ့စိတ်ကတစ်ဖက်သားစိတ်ဆင်းရဲမဲ့အတွင်မျိုးဘယ်တော့မှမတွေ့ဘူးဒါကိုမေတ္တာလို့ခေါ်တယ်သူတော်ဘာစိတ်မချမ်းမြစ်เสียရစကားကိုဘယ်တော့မှမပြောဘူးဒါကိုမေတ္တာလို့ခေါ်တယ်ကိုပြုတ်မှုလိုက်တဲ့အပြုတ်မှုဟာကိုပြုတ်မှုလိုက်တဲ့အပြုတ်မှုကြောင့်တစ်ဖက်သားကစိတ်ညွန်ညင်သွားမယ်ဆိုအဲ့လိုအပြုတ်မှုမျိုးသူကရှောင်ကျင်တယ်အဲ့ဒါကိုမေတ္တာလို့ခေါ်တယ်နော်အဲ့ဒါကိုမေတ္တာလို့ခေါ်တယ်ဆိုတော့နောက်နံပါတ်3ကဟောခွင့်လွှတ်ခြင်းဆိုတော့ခွင့်လွှတ်ခြင်းကိုဦးဇင်းဒီနေရာမှာနည်းနည်းလေးပြောပြခြင်းတွေတယောက်နဲ့တယောက်နေကြတဲ့အခါမှာဥမာចောင်းသား2ယောက်ထားတော့ចောင်းသား2ယောက်ရှိတယ်တယောက်ကတော့10တန်းကိုဂုံထူး6ပါးတန်းနဲ့အောင်သွားတယ်တယောက်ကတော့10တန်းကိုယိုယိုပဲအောင်တယ်ဆိုတော့ယိုယိုပဲအောင်တဲ့လူကလေဂုံထူး6ပါးတာပါသွားတဲ့လူကိုသွားတော့ congratulation လို့ပြောမှာပေါ့နော်ပီလာတော့မသိဘူးမပီလဲကိုယ့်ဘာကိုပြင်ပြောပေါ့အဲ့လိုတော့ပြောလိမ့်မယ်ဒါပေမဲ့လေသူ့ရဲ့စိတ်ထဲမှာမနာလိုမှုတော့ရှိမှာပဲเนาะရှိမှာပဲဒါပေမဲ့သူဟာ congratulation လို့ပြောနိုင်တယ်ဘာလို့ဆိုတော့ကျေးဇူးတင်တတ်တဲ့ခွန်ဟာသူ့မှာရှိတယ်ဒီစိတ်ဓာတ်ကိုမွေးမြူရမယ်ဥစဉ်တို့ဟာဟိုတငယ်ချင်းတယောက်ကပဲဖြစ်ဖြစ်ဟိုကို့အတွက်ကြောင့်ကို့အတွက်နဲ့သူကကူညီမှုတစ်ခုကိုအကူအညီတစ်ခုကိုပေးတဲ့အခါမှာလေဒီစိတ်ထဲကပဲကျေးဇူးတင်တယ်အဲ့ဒါမကောင်းဘူးကောင်းတော့ကောင်းတာပဲကျေးဇူးတင်ဒါမဲ့အဲ့လောက်ထိမလေးနိုင်ဘူးဗဇက်ကပါထုတ်ပြောရတယ်အော်ကျေးဇူးတင်ပါတယ်ဒါနဲ့စကားမဆက်ဥစဉ်တို့ဖုံဖုံကြလို့ရှိရင်လေဒီဟိုညံ့တယ်ပဲကြားလို့ရှိရင်နည်းနည်းပါစကားလေးပါလေးပြောပြီးတော့နှိပ်ပေးတယ်နှိပ်ပေးပြီးတော့လည်းအဲကျေးဇူးတင်ပါတယ်ကွယ်ဒီလိုပြောတာနော်တခုခုလှုပ်ပေးလို့ရှိရင်လေကျေးဇူးတင်ပါတယ်ပြောတယ်ထားကြည့်ညိုစရာတခုပဲဟုတ်တယ်မလားကျေးဇူးတင်နိုင်တဲ့ခွန်အားသူ့မှာရှိတယ်အဲ့လိုဖြစ်နေရမှာကိုယ့်ထက်မตายရင်တောင်မှကိုယ့်ထက်ဒန်းတူဖြစ်တဲ့လူကိုယ့်ထက်တော်တဲ့လူကိုကျေးဇူးတင်တဲ့ခွန်အားကျေးဇူးတင်ပါတယ်ဆိုတဲ့စကားတချို့ကစိတ်ထဲမှာပဲပြောလိုက်တယ်။ဟုတ်တယ်မလား။အဲ့ဒါမကောင်းတဲ့အချက်လည်းပဲ။တချို့ကြတော့လေအောက်ကငယ်သားတွေကလှုပ်ပေးတယ်။ဒါပေမဲ့အထက်ကလူတွေကဟိုကျေးဇူးမတင်ဘူး၊ဂရုမစိုက်ဘူး။ဒါမကောင်းတဲ့လက္ခဏာပဲ။ဟုတ်တယ်မလား။ဒါကြောင့်မို့ဘုရားရှင်ကိုယ်တော်မြတ်ကလူကြီးနဲ့လူငယ်အလုပ်လုပ်တဲ့အခါမှာနော်။တချို့ကလေအာဏာတွေပါဝါတွေကိုသုံးပြီးတော့အလုပ်လုပ်တဲ့အခါရှိတယ်။ဒါကြောင့်မို့လို့ဘာလန်ဟိဘာလတဝဒါယဟောဒီဘာလံလူမိုက်တွေဆိုတာဟာတဲ့ဘလံခွန်အားဆိုတာဟာဘာလတလူမိုက်တွေအတွက်ဝရယဟောတိနေဆက်ဖို့ပဲဖြစ်လိမ့်မယ်အာနာခွန်အားလားဒနာခွန်အားလားဘာခွန်အားလဲအဲ့ဒီခွန်အားတွေဟာလူမိုက်တွေရဲ့လက်ထက်ကိုရောက်သွားပြီဆိုလို့ရှိရင်တတ္တဝါတွေကိုနှိပ်ဆက်ဖို့ပဲဖြစ်လိမ့်မယ်တဲ့ဟုတ်တယ်မလားဦးဇင်းတို့နိုင်ငံအမတမ်းမဆင်းရဲပြီးတော့ကပ္ပအလယ်မျက်နှာငယ်သွားအောင်လုပ်တာဟာဒီခွန်အားဗလတွေဟာပညာရှိတွေစီကိုရောက်သွားလို့လားလူယုံမာတွေစီရောက်သွားလို့လားလူယုံမာတွေရောက်သွားလို့ဦးစင်းပြောတာမဟုတ်ဘူးနော်ဒါကြောင့်မလို့ဘလဟိဘလတဝဒယဟောဒီအာနာခွန်အားပါဝါခွန်အားတွေဟာလူမိုက်တွေစီကိုရောက်သွားလို့ရှင်တတ္တဝါတွေကိုနှိပ်ဆက်ဖို့ပဲဖြစ်လိမ့်မယ်နာဟေဝတပ္ပတပလီနာကိစ္စံဒါပေမဲ့တပ္ပတအရာခတ်သိမ့်တော့မှာပလီနာခွန်အားဆိုတာဟာတပ္ပကိစ္စံအရာခတ်တဲ့ကိုမပီးစည်းနိုင်ပါဘူးအချိန်တန်ရင်တော့ပြောင်းလဲစမြဲပဲအချိန်တော့ဆောင်ရမှာပေါ့ဒီအဓိပ္ပာယ်ရှိတယ်နော်ဒါကြောင့်မလို့
ဂျေဇုတင်တတ်တဲ့ခွန်အားဆိုရလဲဒါဒီကဘာကြီးမှာလိုအပ်တဲ့ဟိုစိတ်ဓာတ်တစ်ခုပေါ့နော်အဲကြောင့်မလို့ခွန့်လွတ်တယ်ခွန့်လွတ်ပြီးရင်ပြီးပြီလားဥပမာကိုယ့်ရဲ့ဆရာသမားကတော့ဟိုသူတော်ကောင်းဖြစ်လို့ခွန့်လွတ်တဲ့စိတ်နဲ့ကိုယ့်တပည့်တွေကကိုယ့်အပေါ်မှာဘလိုပဲသဘောထားတာခွန့်လွတ်လိုက်တယ်ခွန့်လွတ်လိုက်ပြီမဲ့ကိုယ်ကမှားပါတယ်ဆိုတာပြန်ပြီးတော့ဝန်ချတောင်းပန်ရတယ်ဟုတ်တယ်မလားဦးဇင်းတို့အော်ပြောဖို့ပါတယ်လူတွေလှုပ်လှုပ်တဲ့ခါမှာဟိုတချို့ကပတ်စံချမ်းသာတယ်ပြည့်စုံတယ်ဒါပေမဲ့လှုပ်လှုပ်တဲ့ခါမှာဟိုလုပ်ငန်းကတိုးတက်တဲ့လောက်မတိုးတက်ဘူးဆိုတာလေခင်မိုးကြီးစပါးပြင်မာထားလို့ဆိုတာလေသူတို့ပြင်မာထားတဲ့ဥစ္စာကကိုယ်ကရှိတယ်ဒါပေမဲ့ခင်မိုးကြီးစပါးလို့ခေါ်တဲ့အဲ့ဒီပုံကုထုပုံကများခွန့်လွတ်ပြီးသားဒါပေမဲ့ကိုယ်ကဝန်ချတောင်းပန်ရဲတဲ့တတ္တိရှိပြီးတော့ဝန်ချတောင်းပန်ရတယ်ဒါမှသာအပြစ်တွေပြေပြောက်ပြီးတော့အစဉ်ပြေသွားမယ်ပေါ့အော်နော်ဒါကိုခွန့်လွတ်ခြင်းတောင်းပန်ခြင်းနောက်တစ်ခါမေ့ပြောက်ခြင်းဒါအမှန်တန်ရေးကြည့်တယ်မေ့ပြောက်ပလိုက်ရမယ်ဝတ်မထားနဲ့ခြံမထားနဲ့เนาะဘာကိုမေ့ပြောက်အောင်မလဲတစ်ဖက်သားကပြောလာတဲ့အခါမှာဒေါသဖြစ်เสียဆိုရှင်အဲ့ဒေါသကိုမေ့ပြောက်ပလိုက်ရမယ်လောဘဖြစ်เสียမနာလိုအိတ်တာဖြစ်เสียတွေကိုမေ့ပြောက်ပလိုက်ရမယ်ဝတ်မထားနဲ့ခြံမထားနဲ့အဲဟိုထမင်းနဲ့ဟင်းတွေကိုခြံထားလို့ရှိရင်စနစ်တကျမပုတ်မတွအောင်ထားလို့ရှိရင်စားလို့ရှိရင်အာဟာရဖြစ်တယ်နော်အဲ့လိုအညိုအတီးတွေငါပြန်လုံးမပြန်ချမယ်ဆိုရင်စိတ်တွေကိုခြံထားလို့ရတော့ထမင်းစားရင်ဗိုက်ပဲပြည့်မယ်အဲ့လိုခြံထားလို့ရှိရင်တော့စားလို့ရှိရင်တော့အစိတ်ပဲဖြစ်မှာပဲဒါကြောင့်မလို့လဲမေ့ပြောက်ပလိုက်ပါဝတ်မထားနဲ့ခြံမထားနဲ့နော်ခြံထားလို့ရတဲ့ဥစ္စာကထမင်းပဲရှိမယ်တင်းပြရဲတော့ရှိတာပေါ့လေအဲ့ဒါကခြံထားလို့မကောင်းတဲ့အရာတွေမခြံထားနဲ့မေ့ပလိုက်ပါအဲ့ဆိုတော့အချက်ပဲနဲ့ချက်ရမလဲငါးချက်ရမယ်အဲ့ဒီအချက်အပေါ်မှာမူတည်ပြီးတော့မှခွန့်လွတ်ခြင်းသိခံခြင်းဝန်ခံခြင်းတောင်းပန်ခြင်းမေ့ပြည့်ခြင်းဆိုတဲ့တရားတွေနဲ့အစားထိုးရမယ်အဲ့ဒီတရား၅ပါးဒီပြင်တရားတွေလည်းအများကြီးရှိတာပေါ့နော်အဲ့ဒီတရား၅ပါးကဘာကြီးမှာလိုအပ်တဲ့တရားတွေဖြစ်တယ်အော်အခုကျတော့ဂေါတမီပြည့်ရယဟန်တရားမေ့ပြည့်ခြင်းကိုမေ့နေကြတယ်နော်ဟိုတုတ်တန်ဆောင်မထေရဲ့ဟိုခွက်ထဲမှာရေထားခဲ့မိတဲ့ဥစ္စာကိုအပြစ်မဖြစ်ဘူးလို့လေသူကပြောသေးတယ်။အဲဆိုမေ့ပလိုက်ပြီးရောမမေ့ဘူးသူကပြောပြအောင်ပြောလိုက်သေးတယ်။ဒါနဲ့စကားမစက်တခါတခါကြားလို့ရှိရင်လေဟောဥစဉ်တော့လေလို့တရားဟောနေကြဆိုတော့လေခါခါမှပြောလို့ရှိရင်လေဒီနည်းနည်းပပတော့ပြောဖို့ဆိုဖို့တော့တတ်တာပေါ့နော်။တချို့ကြတော့လေအဲ့လိုမျိုးပြောတဲ့အခါမှာဟိုစိမ့်နေတာပေါ့နော်။ရင်ကျက်မှုမရှိဘူးလို့ပြောရမှာပေါ့။ဟိုတရားဟောတဲ့အခါလည်းဒီတိုင်းပဲအဲဆိုစကားမဆက်တခုပြောပြအောင်မယ်ဥစဉ်တော့ဟိုပဲကချင်ပြည်ဖြစ်မှာလေအဲသွားတော့ကတော့ဥစဉ်ကြီးတပါရှိတယ်အဲ့ဒီဖုံဖုံကအဲ့ဒီဥစဉ်ကိုဝါတွင်တရားဟောရမယ်လို့သူကဒီလိုပြောတယ်ဆိုတော့တခါမှလည်းမဟောဘူးပေါ့နော်မဟောဘူးတဲ့ခါကျတော့ဟောတင်မဖေကဒါဆိုရှင်လည်းတပြီတော့ဟောပါမယ်ပေါ့ဘယ်နှစ်နာရီလောက်ဟောရမလဲဆိုတော့တနာရီစာပဲဟောရမယ်တဲ့အဲဆိုသူက၄နာရီစာလောက်ကြက်ထားတာတရားတွေကိုဟောလဲဟောနာရီဝက်နဲ့နိုင်ဝက်တောင်မပြည့်သေးဘူးပြီးသွားတယ်ပေါ့ပြီးသွားတော့ तू ကအစရှာလို့မရတော့ဘူးစရှာလို့မရတော့ဘူးဆိုတော့ဘာတွေပြောတော့ဆိုရှင်ဟောငါဘယ်လိုလုပ်မှလည်းမသိဘူးတဏှာကြီးစားဟောမဲ့ဥစ္စာကို၄နာရီစားလောက်ကျက်သွားတာဘယ်လိုဘယ်လိုပြီးသွားမှလည်းမသိဘူးကိုယ့်ကိုအံ့ဩနေတာပေါ့ဆိုလိုတာကတော့ဒီလိုဟောဖို့ပြောဖို့ဆိုတာပရိသတ်နဲ့ဒီလိုရင်းနှီးဖို့ဆိုတာလေပြောတတ်ဖို့ဆိုတတ်ဖို့လိုတယ်ဒီလိုရှိတယ်ဒါပေမဲ့တခါတခါကြားလို့ရှိရင်လည်းဒီမမျော်လင့်တဲ့ဟာတွေပေါ့ထွတ်ထွတ်သွားတာလေးရှိတယ်ဒါကမှမဟုတ်လဲအဲ့လိုဖြစ်ဖူးတာဖြစ်ဖူးမှာပေါ့နော်ကိုယ့်ထက်ရာထူးအာနာကြီးတဲ့ပုံကုန်နဲ့ဆက်ဆံရတဲ့ခါပဲဖြစ်ဖြစ်လေဒါရဲရှိတတ်တဲ့တရားတွေပဲနော်အဲ့ဆိုခုနကဂေါတမ်ပီပီမှာဒီဝိနိဆောင်မထေကအဲ့လိုမျိုးစာချရင်းနဲ့ဟိုမမျော်လင့်ပဲထွက်သွားလာတော့မပြောတတ်ဘူးစာထဲမှာတော့အဲ့လောက်ထိတော့မရေးထားဘူးတွေးကြည့်တာပေါ့လေအဲ့လိုပြောလိုက်တဲ့ခါကျတော့အဲ့လိုဒါပေမဲ့ကိုပြောလိုက်တဲ့စကားဟာပြဿနာကိုဖိတ်ခေါ်တယ်လို့ဖြစ်သွားတာပေါ့နော်ဒါကြောင့်မို့လို့အဲ့လိုပြဿနာဖြစ်တဲ့ခါကျတော့မထင်ရှားတဲ့ယဟန်တဘကဘုရားရှင်ကိုလိုမြတ်သွားလျှောက်တယ်အဲ့လိုသွားလျှောက်တော့ဘုရားရှင်ကိုလိုမြတ်အဲ့ဒီမထေကိုပြန်လှုပ်လိုက်တယ်ပြောပြလိုက်ပေါ့ဒီလိုမဖြစ်နဲ့ညင်ညွတ်နေကြပေါ့ဆိုတော့တစ်ကြိမ်လဲလှုပ်လိုက်တယ်ဘာမှမထူးဆန်းဘူးဘာမှတုတ်တက်မှုမရှိဘူးနှစ်ကြိမ်မြောက်လှုပ်လိုက်တယ်ထုံနည်းတူပဲအဲ့တော့သုံးကြိမ်မြောက်မှာဘုရားရှင်ကလည်းမြတ်ကြွလာကြွလာပြီးတော့ဘုရားရှင်လည်းကဩဝါဒပေးတော်မူတယ်အေးဘိက္ခုငါရဲ့ဒါတပီတော်ငါဘုရားရှင်ကိုရမြတ်ရဲ့အထံတော်မှာယဟန်ပြည့်တဲ့ပုံကိုယ်လေးဖြစ်ကြတယ်သီလရှိတဲ့ပုံကိုယ်လေးဖြစ်ကြတယ်ဒါကြောင့်မလို့
တဖွဲ့ကလည်းငါတို့မမှားဘူးဆိုပြီးတော့ငါတို့မှန်တယ်ဆိုပြီးတော့ဒေါသအတ္တမာနတွေကိုရှေ့တန်းတင်ပြီးတော့မပြောနဲ့တဖွဲ့ကလည်းငါတို့မမှားဘူးဆိုပြီးတော့စိတ်လက်မှန်ပါမပြောပါနဲ့ဆိုပြီးတော့ဗုဒ္ဓမြတ်ဆိုအဲ့ဒီမှာဇက်တော့၄၅ခုလောက်ဟောတယ်အဲ့၄၅ခုဟောလို့ရှင်10နိုင်နဲ့ပြန်ရမှာမဟုတ်ဘူးအဲ့လောက်တော့မဟုတ်ဘူးเนาะအဲ့ဆိုအဲ့မှာဘုရားရှင်ကတော့မြတ်အဓိကလူရင်းကဝိဝါဒံပယတောတိသောအဝိဝါဒင်းစခေမတောတမေဃာတခိလာဟောတဧတံဗုဒ္ဓနာသာသနိဝိဝါဒံချင်းချင်းညှင်းကုန်ချင်းခိုင်ရန်ဖြစ်ချင်းအထင်းမြင်လွဲချင်းသဘောထားကွက်လေချင်းကိုဘယတော်ကြောက်မဲ့ဘယ်ပြီးရေလို့ဒီတော်မြင်ကြစမ်းပါအဲ့ဒီလိုမြင်ပြီးတော့လူဘဝနေတိုင်းတဲ့အခါမှာတမက်ကချစ်ချစ်ခင်ခင်နေကြတာခိလာဒုဘောဒုမမေတ္တာထကပြေပြေပြည့်ပြည့်ဆက်ဆံကြအေတံဗုဒ္ဓနာတာသနေအဲ့ဒါဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမထားတဲ့ဆုံးမကထာပဲဒါကြောင့်မလို့ညဉ့်ညွတ်မှုဟာအမှန်တရားကြီးတယ်ညဉ့်ညွတ်မှုကအရေးကြီးကြောင်းကိုဒီကာရာကြီးနဲ့ဘုရားအဆူဆူဆုံးမတော်မူတယ်ညဉ့်ညွတ်ကြမညဉ့်ညွတ်လို့ရှိရင်အမှန်ကြောင်းစရာကောင်းတယ်ညဉ့်ညွတ်လို့ရှိရင်အမှန်ပျော်ရွှင်ချမ်းမြေ့စရာကောင်းတယ်ဒါကြောင့်မို့လိုက်ဆိုလိုက်ညဉ့်ညွတ်မှုတာဖြစ်တော်ပါလျင်ကောင်းရာကောင်းကျိုးဆက်စပ်တို့၍ကောင်းကျိုးတင်ချေရနိုင်ပေ၏မညီမညာဖြစ်တော်ပါလျင်ဆိုရာဆိုကြဆာဆာတို့၍ဆိုကြတင်ချေရနိုင်ပေ၏ညီညွတ်ရင်မကြွရမှာလဲမညီညွတ်လို့ရှိရင်သာဓုတံဗုလာညာတိတံဗုလာမြောင်များစွာကုန်သောညာတယောဆွေတော်ရှစ်တောင်းမြို့တော်အပေါင်းတွင်ဟာတမေဃာတာနိပရိဒာကိုရောစိတ်ပါစုစုစီစီညီညီညွတ်ညွတ်နေနိုင်ကြမယ်ဆိုရင်သာဓုကောင်းမယ်အဘိရောဂရိညဇာတော်မှာပေါင်းနေတဲ့သစ်ပင်ကြည့်ပင်ဖြစ်လိမ့်ကစားတမေဃာအချင်းချင်းတာနိပရိဒာစုစုစီစီအညွညာနေတိတာအပြန်လံမိခောပြီနေကြမှာသာဓုကောင်းမယ်အဘိရောဂရိညာဇာတော်မှာပေါင်းနေတဲ့သစ်ပင်ကြီးတပင်ကိုဝါတော်မှာပေါင်းနေတဲ့သစ်ပင်ဟာတပင်တည်းဖြစ်နေတဲ့အတွဲကြောင့်ဝါတော်ဝဟတိဧကထတပင်တည်းဖြစ်နေတဲ့အတွဲကြောင့်လေမုန်တိုင်းတိုက်ခတ်လို့ပြိုလဲပျက်စီးသွားနိုင်တယ်ကမ္ဘာလောကကြီးရဲ့တဘဝဘေးအန္တရာယ်ပေါ်ခြင်းတည်းဟူသောလေမုန်တိုင်းတိုက်ခတ်တဲ့အခါမှာလွင်တီးခေါင်မှာတိပင်တပင်တီးပေါက်လို့ရှိရင်လေမုန်တိုင်းကြောင့်အမြစ်ပါပြုတ်ပြီးတော့ပြိုလဲပျက်စီးသွားနိုင်တယ်တိပင်တွေအများကြီးစုစုစီစီညီညွတ်ညွတ်နဲ့ပေါက်နေလို့ရှိရင်တော်ယုံတန်ယုံလေတွေကိုဘာဖြစ်လဲအန်တုံနိုင်တယ်ဒါကြောင့်မို့စုစည်းမှုရဲ့အင်အားဆိုတာဟာအမှန်တန်ကြီးမားတယ်ပေါ့နော်ဒါကြောင့်မို့လို့တိပင်ကြီးတော်မြည်သည်မလဲမချင်းအယိတ်ဖြင့်အေးစေကုန်၏နန္တာတုံးတို့မြည်သည်မကြွမ်းမချင်းအနံဖြင့်မွေကြစေကုန်၏သူတော်ကောင်းတို့မြည်သည်မတည်မချင်းအများကျိုးကိုဆောင်ရွက်၏ဟုတ်လားအဲဒါလေးကိုသဘောကျတယ်ဦးဇင်ကနော်တခါလောက်ဆိုကြည့်အောင်ဦးဇင်တိုင်ပေးမယ်နော်တစ်ပင်ကြီးတို့မြည်သည်မလဲမချင်းအယိတ်ဖြင့်အေးကြစေကုန်၏နန္တာတုံးတို့မြည်သည်မကြွမချင်းအနံဖြင့်မွေးကြစေကုန်၏သူတော်ကောင်းတို့မြည်သည်မတည်မချင်းအများအကျိုးကိုတည်ပိုးဆောင်ရွက်ကြကုန်၏သဘောပေါက်တယ်နော်ဒီတရားတွေကကဘာကြီးမှမလိုအပ်ဘူးလားတိတ်လိုအပ်တာပေါ့နော်ဒီတရားတွေကိုသိပြီးတော့ကျင့်မဲ့တာဝန်ကမိမိရဲ့တာဝန်တယံအပညာသစ္စိကတ္တဘွေရင်မိဥစဉ်ဟောပေးလို့ပဲရမယ်လိုက်နာမှာကတရားနာပရိသတ်တော်ကောင်းတို့ရဲ့တာဝန်ပဲဆိုတော့ဥစဉ်ကောဖျားဆိုဥစဉ်လည်းလိုက်နာမှာပေါ့ဟုတ်တယ်မလားကိုကိုဘယ်တော့မှချမ်းမထားပါဘူးနော်အမြဲတမ်းအဲ့လိုတတိလေးတော့ထားပါတယ်
အဲ့လိုဘုရားရှင်ကိုရောမြတ်ကတရားဟောတော်မူတယ်။တရားဟောတော်မူပေမဲ့ပရိသတ်ရဲ့မိမိရဲ့အဲ့ဒီမှာရှိတဲ့ယဟန်နေဟာလေသီလရှိတဲ့ပုဂ္ဂိုလ်တွေကြီးပဲနော်။သီလရှိပေမဲ့လေဓမ္မနာပရိသတ်ဘုံတော်ကောင်တော့မိမိရဲ့အတ္တတွေမာနတွေအညုအတေတွေကိုရှစ်တန်းတင်လို့ရှိရင်အဲ့ဒီအညုအတေတွေကလေသီလတွေကိုကျော်ပြီးတော့မှဟိုကွဲပြားခြင်းဆိုတာကိုဖြစ်သွားစေတတ်တယ်။တိလရှိတဲ့ယဟန်တွေဖြစ်လင့်ကြစားမိမိရဲ့ဒေါသအာဃာတမာနအတ္တတွေကိုရှေ့တန်းတင်တော့ပြိတ္တရဲ့ဘုရားရှင်ကိုလိုမြတ်ဖြန့်ဖြည်တာတောင်မှမေ့ရဘူး။ဟောဘလောက်ထိကြောက်เสียရကောင်းလဲနော်။အဲ့ဒါတွေကိုမေ့ပြောက်ပလိုက်ရမယ်နော်။အဲ့တော့ဘုရားရှင်ကိုလိုမြတ်ကဩငါဘုရားရှင်ကိုလိုမြတ်ပြောတာတောင်မှနားမထောင်ဘူးဆိုပြီးတော့နန်းနယ်မိုးတောင်အလင်းရောက်တဲ့အခါမှာဘုရားရှင်ကိုလိုမြတ်ဒီတပိတ်တော်ကိုမှာပြီးတော့ရွာတွင်းကိုဆုံးခံကြွတယ်။အဲ့ဒီလိုဆုံးခံကြပြီးတဲ့အခါကျတော့တော်တဲ့ကိုထွက်သွားတယ်ထွက်သွားတဲ့ခါကျတော့အင်ဂျင်ပင်ကြီးအောက်မှာတရင်တုံနေတော်မူတယ်အဲ့ဒီချိန်မှာပဲစင်မင်းကြီးတကောင်ရောက်လာတယ်အဲ့ဒီစင်မင်းကဘာကြောင့်ရောက်လာလဲဆိုတော့သူရောက်လာတဲ့အကြောင်းရင်းလည်းရှိသေးတယ်တော့စင်မင်းကအသက်လည်းကြီးပြီနဲ့တူတယ်ဆိုတော့ဟောစင်တရအများကြီးနဲ့နေတဲ့ခါကျတော့ရေတောက်ဖို့ရေအိမ်ထဲကိုဆင်းတဲ့ခါကျတော့ဆင်းသေးသေးလေးဆင်းရွယ်ဆင်းမဆင်ငယ်လေးတွေရလေပြီးတော့ရှေ့ရနေပြီးတော့သွားတာပေါ့ရှေ့ရနေသွားတဲ့ခါကျတော့နောက်ကြည့်တဲ့ရေတွေကြံခဲ့တယ်အဲ့တော့ဆင်းလေးတွေဆင်ပေါင်းစားလေးတွေတောက်ပြီးတဲ့ရေမှ तू ကတောက်ရတယ်ဆိုတော့နောက်ကြည့်တဲ့ရေတွေကို तू ကတောက်ရတယ်အဲသစ်ပင်အသည့်ရွက်တွေအကိုင်းခက်လေးတွေကြံနေစသည်အားဖြင့်စားတဲ့ခါမှလည်းဆင်ငယ်ဆင်မဆင်ရွယ်တွေကနေပြီးတော့ရှေ့ရနေပြီးတော့စားတယ် तू ကကျန်းတော်ရင့်ရော်တဲ့အရွက်တွေကိုပဲစားရတယ်။ဟော၊သွားလာတဲ့အခါမှာလဲငါကအသက်ကြီးပြီဆိုပြီးတော့ဟိုအာမနာဘူးပေါ့နော်။တိုးဝှက်ပြီးတော့သွားကြတယ်။နော်ဒါကြောင့်မဒီမှာအသက်ကြီးတဲ့ခါရမတွေပါတယ်။ကိုသားသမီးတွေကကို့အမေကိုအဲ့လိုမျိုးအာမနာမလုပ်ရဘူးနော်။အဲ့တော့အဲ့ဒီဆင်မင်းကနေပြီးတော့ဩငါဟာဒီလိုဖြစ်တယ်ဆိုတာအပေါင်းဖော်နဲ့နေလို့ဒါပေမဲ့အဲ့ဒီအပေါင်းဖော်ကတော့မကောင်းတဲ့အပေါင်းဖော်တွေပေါ့နော်အဲ့လိုမကောင်းတဲ့အပေါင်းဖော်တွေနေလို့ငါဒီလိုဖြစ်တာဒါဆိုရင်ငါဟာအပေါင်းဖော်နဲ့ဝေးတဲ့နေရာကိုသွားတော့မယ်အဲ့ဒါဥစဉ်ခုနပြောခဲ့တဲ့ကိုယ့်ရဲ့အမေဖေကိုလည်းအဲ့လိုအာမနာတဲ့စကားမျိုးတွေမယူသေးတဲ့ပြုမှုတွေမပြောနဲ့ဟိုဒီဆင်မင်းထွက်သွားတယ်လို့ထွက်သွားရင်ဒုက္ခနော်ဒီမှာနောင်တရနေမယ်ဟဟလာအဲ့ဒီဆင်မင်းကထွက်သွားတဲ့ခါကျတော့ဘုရားရှင်ကိုရောမြတ်ရဲ့နေရာကိုရောက်တယ်ရောက်တဲ့ခါကျတော့ပါဝင်ခြင်းကိုလေ့လာလေ့လာတော့ဘုရားရှင်ကိုရောမြတ်ကိုပြုစုလှုပ်ခြင်းမဲ့သူမြည်သူတူတရားမှမရှိဘူးအဲ့ဒါလေးကိုမြင်တဲ့ခါကျတော့အဲ့ဒီဆင်မင်းကနေပြီးတော့မြဲတရွယ်တွေကိုပယ်ရှင်းပြီးတော့ဘုရားရှင်ကိုရောမြတ်သတင်းသုံးပဲနေရာတွေကိုပြင်ဆင်ခင်းကျင်းလို့နော်နန်းနဲ့မိုးတောက်လင်းရောက်တဲ့အခါမှာလည်းဘုရားရှင်ကိုရောမြတ်ရဲ့တပိတ်တော်ကိုယူပြီးတော့ဆုံးခံကြွတဲ့အခါအဲ့ဒီဆင်မင်းကဘုရားရှင်ကိုရောမြတ်တပိတ်ကိုဥကောင်းပေါ်မှာတင်းပြီးတော့ရွာရဲ့ဥပဇာတိလိုက်ပို့တယ်လို့ပြောတယ်။ရွာနာရောက်တဲ့အခါကျတော့အဲ့နေရာမှာပဲဘုရားရှင်ကိုရောမြတ်ဆုံးခံပြန်မကြွမချင်းစောင့်နေတယ်။ဘုရားရှင်ကိုရောမြတ်ဆုံးခံကြွပြီးတော့ပြန်လာတဲ့အခါကျတော့လည်းတပိတ်တော်ကောင်းပေါ်မှာတင်းပြီးတော့ယူသွားတယ်။အဲ့လိုယူသွားပြီးတော့ဆုံးစားတဲ့ခါမှလည်းဆုံးစားစရာလေးတွေပေါ့ဝကြီးဝန်းငယ်တွေကိုပြင်ဆင်လို့ပေးတယ်ဆုံးစားပြီးတဲ့အခါမှလည်းဘုရားရှင်ကိုတောက်တော်ကြီးတွေကဟောညနေဘက်ကိုရောက်တဲ့အခါမှလည်းဘုရားရှင်ကိုရောမြတ်ကိုတာရည်တေးဆန်းပေးပေါင်းတော့မှကင်းဝေးစရာအလုံးငါဒုတ်တွေကိုနှမောင်းလေးတွေလိတ်ပြီးတော့အဆောင်ရှောက်ကိုပေးတယ်အဲ့ဒီလိုပေးတဲ့နေ့ကစပြီးတော့အဲ့ဒီတော့ကိုပါဠိလေးကတော့လို့ခေါ်တယ်နော်အေးအဲ့ဒီလိုနဲ့နေကြတဲ့အခါကျတော့ဟိုဟိုမှာကကောသံပီပီကိုရောက်သွားပြီ။ဟောဘရောက်တယ်ဆိုတာတရားကရောက်သွားတာဘယ်သူမှမရဘူးနော်။ကောသံပီပီကိုအာယုံပြုတ်လိုက်လို့ပြောတာ။ဒီဟာကိုတဆက်ထားတာ။ကောသံပီပီကတခါတခါမတွေကလည်းဘုရားရှင်ကိုရောမြတ်ကိုလာဖူးကြတာကိုအဲ့တော့မှန်လားပါဘုရား။ဘုရားရှင်ကိုရောမြတ်ကိုဘုရားပြီးတော့ဖူးလို့မြင်လို့ပါလေဘုရား။ဘုရားရှင်ကိုရောမြတ်ရှိတဲ့နေရာကိုညွန်ပြတော်မူပါဘုရားလို့အဲ့လိုလျှောက်တဲ့ခါကျတော့အဲ့ဒီမှာရှိတဲ့ယဟန်တွေကလည်းသီလရှိတဲ့ပုဂ္ဂိုလ်တွေဆိုမလိမ္မညာပဲအမှန်တမ်းပြောလိုက်တော့ဟောဝတ္တောအံဩဖွေးကောင်းပေစွာတကအရှင်ဘုရားတို့ဒီဘုရားရှင်ကိုရောမြတ်ရဲ့ထံတော်မောက်မှာယဟန်ပြုရဲ့တာနဲ့ဘုရားရှင်ကိုရောမြတ်ဖြန့်ပြတော်မူတဲ့ငြိမ်းချမ်းရဲ့စကားကိုတော့မှနားမထောင်ဘဲနဲ့အတ္တမာနတွေကိုရှင်းတန်းနေပြီးတော့ခိုက်ရန်ဖြစ်ပွားကွဲပြားကြတယ်အဲ့ဒီလိုယဟန်မျိုးငါတို့မကိုးကွယ်မစည်းကပ်နိုင်ဘူးဒါကမှတရားလဲเนาะမပြောလိုက်ချင်ဘူးဟုတ်လားအဲ့ဒီလိုယဟန်မျိုးတွေငါတို့မကိုးကွယ်မစည်းကပ်နိုင်ဘူးဆိုတော့လှုပ်ရလိုက်တာပရိသတ်ရဲ့အဲ့လိုပြောတယ်ပြောတဲ့ခါကျလူရင်းလေးပြောမယ်เนาะပြောတော့အဲ့ဒီကယဟန်တွေကပထမဦးဆုံးတော့လေဒါကမှတွေပြောတော့မသိချင်အောင်ဆောင်ထားတာပေါ့ဘာဖြစ်လဲငါမှန်တယ်သူမှန်တယ်ပေါ့အဲ့လိုနဲ့နေတော့
ဘုန်းကြီးတွေယဟန်တန်ဃာတွေဆိုတခါတခါမှလည်းမိပြီးနေရတာပါเนาะအဲ့တော့ဘလောက်ပဲမာမှာပါနှစ်ရက်သုံးရက်ပဲမာနိုင်တယ်ဟိုမှာနဲတာမဟုတ်ဘူးတန်ဃာပါ2000ကျော်တောင်ရှိတာ1000ကျော်တောင်ရှိတာလေနှစ်ရက်သုံးရက်ဆိုတော့မခံနိုင်တော့ဘူးလေအဲ့တော့မှဟိုမှာတခါမှတစီသွားပြီးတော့ဦးစင်းတို့ညညွတ်ကြပါပြီတန်ဃာတွေညွတ်ကြတယ်သွားပြတော့ဟိုကလည်းမရဘူးအရှင်ဘုရားဒါဆိုရှင်ဘုရားရှင်ကိုယ်တော်မြတ်ကိုတောင်းပန်ဝန်ချကြတော့ပြီပြီလားဘုရားတခါမှလည်းတိတ်စကားတတ်တာပဲအဲ့လိုမေးလိုက်သေးတယ်အဲ့တော့မုံဝင်ချရသေးတဲ့မြကာလပတ်လုံးဘုရားတပည့်တော်ပစ္စည်းလေးပါနဲ့မထောက်ပံ့ဘူးတဲ့အဲ့ကောသံပြီဇတ်တော်မှာပါလာလေးပြောပြတာပါမထောက်ပံ့ဘူးဆိုတော့ဟိုကလည်းဘယ်လိုလုပ်မလဲဝါတွင်းကြီးလေသွားလို့မရဘူးလာလို့မရဘူးလေအဲ့တော့သတင်းကျွတ်သွားပြီထားပါဆိုသတင်းကျွတ်သွားတဲ့အခါကျတော့ဟိုတာဝတိပြည်မှာရှိတဲ့အနာတပင်တို့ဝိတာခါတို့စားတဲ့ဘုရားတရားတန်ခါဆိုတဲ့ဗုဒ္ဓဘာသာကိုတက်ဝင်ယုံကြည်ကြတဲ့ဒဂရဂမတွေကအကြောင်းတော်ကိုရောက်လာတယ်။အကြောင်းတရားလက်ခါတဲ့အာနန္ဒာကိုမင်္ဂလာပါရှင်ဘုရားဘုရားတပည့်တော်ဘုရားရှင်ကိုယ်တော်မြတ်ကိုဖုလို့တွေ့လို့မြင်လို့ပါတယ်ဘုရားလို့မေးလျှောက်တော့အာနန္ဒာကလည်းပြဇောင်းကွန်စင်ပြောပြတယ်။အဲ့ဒီလိုနဲ့တရင်ဝါလက်ကျတဲ့အခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကိုတန်ဃာတို့တွေကလည်းအနေနဲ့ရက်ကကဖုဖို့လာကြတယ်။လာကြတဲ့အခါကျတော့အဲ့ဒီတန်ဃာတို့ရှင်သူမြတ်တွေကိုတန်ဃာတို့ရှင်သူမြတ်900နော်။အဲ့ဒီတန်ဃာတို့ရှင်သူမြတ်900တွေကိုအာနန္ဒာကအဲ့ဒီပါဠိလေကတော့ခေါ်သွားတာခေါ်သွားတဲ့အခါကျတော့ဘုရားရှင်ကိုရမြတ်အနီးအပကိုရောက်ခါနေတော့ဆက်မှာအဲ့ဒီယဟန်900ကိုထားခဲ့တယ်လို့ပြောတယ်နော်ဘာလို့လဲဆိုတော့ဘုရားရှင်ရဲ့အလိုကိုမသိတဲ့အတွက်ကြောင့်ထားခဲ့တာထားခဲ့တော့အဲ့ဒီအာနန္ဒမထေရကဘုရားရှင်ကိုရမြတ်စီကိုကြွာလာကြွာလာတဲ့အခါကျတော့ပါဠိလေကဆင်မင်းကယံပြူတာပေါ့ဘာလို့လဲဆိုဘုရားကိုအန္တရာယ်ပြုမှာဆိုတော့သိမှမသိတာအဲ့လိုယံပြူတဲ့အခါကျတော့အဲ့ပါဠိလေကဆင်မင်းအဲ့ဒီအာနန္ဒာဆိုတဲ့ चित्त သားကိုယံပြုတ်ခြင်းမလုပ်ပါနဲ့အဲ့ဒီအာနန္ဒာငါဘုရားရဲ့အလုတ်ကြွေးဖြစ်တယ်အဲ့လိုပြောတဲ့အခါကျတော့အဲ့ဒီဆင်မင်းကကင်လာလေးလေးနဲ့ဒီကိုချလို့ရှင်အာနန္ဒာမှာပါတဲ့တပိတ်သင်္ကန်းတွေကိုယူဖို့တောင်းတာစင်တားလိမ်ပါလေနော်အဲ့လိုဆင်လေးတကောင်လောက်ရအကောင်းတာနော်အဲ့လိုပြောတဲ့အခါကျတော့ရှင်အာနန္ဒာကမပေးဘူးအဲ့ဒီတပိတ်သင်္ကန်းတွေအဲ့လိုမပေးတဲ့အခါကျတော့အဲ့ဒီပါဠိလေးကဆင်ရဲ့အတွေ့အထဲမှာတော့တခုဝင်တယ်ဒါကြောင့်မတရားနာပိဋကပေါင်းတော်တော်ကတော့ကိုတန်ဖိုးထားတဲ့မိဘဆရာသမားတွေရဲ့အနီးအပားမှာတနည်းအားဖြင့်အဲ့ဒီပါဠိလေးကတော့မှဘုရားရှင်ကိုယ်တော်မြတ်သတင်းသုံးနေတဲ့ကြောက်ဖြာထက်မှာမိမိရဲ့တပိတ်သင်္ကန်းကိုဘယ်တော့မှမချဘူးတပိတ်တွေဆိုတာဟာဆရာသမားသုံးတဲ့သုံးဆောင်ကိုမသုံးဘူးဆရာသမားသုံးတဲ့နေရာကိုအသုံးမပြုဘူးဒါဟာတပိတ်ကောင်းတွေရဲ့အရေးချင်းတစ်ခုပဲအဲ့တော့ဆင်မင်းကအဲ့လိုစဉ်းစားပြီးကြည့်တဲ့အခါကျအာနန္ဒာလေးကရောက်လာတော့တပိတ်တွေကိုပါလာတဲ့ပစ္စည်းတွေကိုဘုရားရှင်ကိုယ်တော်မြတ်တနေ့တုန်းကကြောက်ဖြာမှာမထားဘူးမြေကြီးမှာပဲထားတယ်။ဒါဟာတပည့်ကောင်းတွေရဲ့အလင်းချင်းတစ်ခုပဲ။အဲ့လိုပြောတဲ့ခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကမိန့်တယ်အာနန္ဒာအတင်တပါးတည်းကြွလာတာလား။မဟုတ်ပါဘူးဘုရား။နောက်မှတန်ခါ900ပါပါသေးတယ်ဘုရား။အရှင်ဘုရားရဲ့အလိုဆန္ဒကိုမသိလို့ဘုရားတပည့်တော်တောဆန္ဒလေးမှာထားခဲ့။ဒါဆိုသွားခေါ်ချေခေါ်လာတယ်။ခေါ်လာတဲ့အခါကျတော့အဲ့ဒီယဟန်900ကဘုရားရှင်ကိုရှောက်တော်မူတယ်မလာပါဗျာဘုရားရှင်ကိုတော်မြတ်သည်ဖျားဖြစ်၍လည်းအိမတံမှာဣန္ဒြေသိက္ခာနဲ့ပြည့်စုံလာပါပြီလေဖျားမင်းမျိုးဖြစ်၍လည်းအိမတံတင့်တယ်တတ်ပဲပါလေဗျာဤတော်ကြီးမြမဲထဲမှာပြုစုလောက်ကြည့်မဲ့သူတစုံတရာမှမရှိဘဲနဲ့အခုလိုနေတယ်ဆိုတာဟာအိမတံအံ့ဩစရာကောင်းပါလေဗျာဒီလိုရှောက်တယ်ရှောက်တဲ့အခါကျတော့ चित्त တို့ဟိုမှာကြည်လိုက်ဘုသူကြည်ခိုင်းလဲပါဠိလေးကဆင်မင်းကိုအဲ့ဒီဆင်မင်းဟာငါဖះကိုအလုတ်အကျွေးပြုတ်လို့တဲ့မိကောင်းဆွေကောင်းပဲအဲ့ဒီလိုပြောတယ်နော်ဒါကြောင့်မသဇေလဗေဒာနိဗ္ဗကံသာယံတတ္တိံစရံသာတုဝိဟာရိဒီရံအဘိဘူယသဗ္ဗနေပရိသယာနိစရိယတေနတ္တမနောတတိမာတရားနာပိသမောသူတို့ကောင်းတို့ဖះရှင်ကိုရောမြတ်ကသဇေလဗေဒာနိဗ္ဗကံသာယံတတ္တိံစရံသာတုဝိဟာရိဒီရံအဘိဗုယသဗ္ဗာနေပရိသယာနေစရိယတိနတ္တမနောတတိမာအတူတကွကျင့်ဖက်အပေါင်းဖော်ဖြစ်တဲ့မိတ်ဆွေကောင်းကိုပေါင်းခွင့်ရလို့ရှိရင်ထိုမိတ်ဆွေကောင်းနဲ့အတူတကွဖြစ်ပေါ်လာတဲ့အန္တရာယ်တွေကိုဖြတ်ကျော်လို့ရှိရင်ထိုအန္တရာယ်မှာလွတ်မြောက်နိုင်တယ်ဒါနံပါတ်၁တစ်ချက်နံပါတ်၂အကယ်၍အတူတကွကျင့်ဖက်သီလသမာဓိမရှိတဲ့မိတ်ဆွေကောင်းတွေနဲ့ပေါင်းသင်းခွင့်မရခဲ့လို့ရှိရင်တိုင်းပြည်နိုင်ငံကိုစွန့်ပြီးတော့တောထွက်တဲ့မင်းကဲ့သို့၎င်း
စင်အပေါင်းတို့ကိုစွန့်ပြီးတော့တောထဲမှာတကောင်ဒီနေတဲ့စင်ကဲတို့လောက်အောင်ကျင့်ရမယ်တော့ပေါ့တယ်နော်နံပါတ်3အချက်အဲ့ဒီလိုမိကောင်းဆွေကောင်းနဲ့ပေါင်းတင်ခွင့်မရတဲ့အခါမှာတကောင်ဒီကျင့်တာမှသာလျှင်ပို့ပြီးတော့ကောင်းတယ်တကောင်ဒီကြည့်ခြင်းကသာလျှင်တယောက်တည်းနေခြင်းကသာလျှင်အေးချမ်းတယ်မိဆွေရုပ်တော်နဲ့မပေါင်းမသင်ပါနဲ့မကောင်းမှုကမပြုရဆိုပြီးတော့စတဲ့ဒေသနာတရားကိုဘုရားရှင်ကိုရောမြတ်ကမိမာလောမူလိုက်တဲ့အခါမှာအဲ့ဒီမှာပါလာတဲ့ယဟန်900ယဟန်တာဖြစ်တယ်လို့ပြောတယ်လွယ်လိုက်တာနော်သူများတွေများတအားလွယ်တယ်နော်အေးအဲ့လိုမိတဲ့ခါကျတော့အာနန္ဒကရှောက်တယ်မာလာပါဘုရားတဲ့တာဝုဋ္ဌိပြေမနေကြတဲ့အနာတပိန်မှုရှိဝိသကမှုရှိတဲ့တခါတခါမတွေကဖျားရှင်ကြွတော်မူလာခြင်းကိုအလွန်မင်းတောင်းတာပါလေဖျားလို့ရှောက်ရှောက်တော့ဟုတ်ပြီအာနန္ဒာတပိတ်သင်္ကန်းကိုယူသွားကြမယ်ဆိုတော့သွားကြတယ်အဲဒီလိုဖျားရှင်ကိုရောမြတ်နဲ့တကွာယဟန်900အာနန္ဒာပါဝင်ယဟန္တာကိုရောမြတ်တည်းဟာအာနန္ဒာတို့ယဟန္တာမဖြစ်သေးဘူးနော်သူကလွဲသွားမှာဆိုလို့ဖျားရှင်ကိုရောမြတ်တဲ့ယဟန္တာပေါ့အာနန္ဒာမူရှိတဲ့သံဃာတော်ရှင်သူမြတ်တည်းဟာသာဝတိပြည်စေတော်ရွှေကြောင်းကိုကြွားတော်မူလာတဲ့အခါမှာပါဠိလေးကဆင်းမင်းလေးကယဟန်တန်ဃာရီအကြဖီလာကန့်လလှုပ်လှုပ်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ရှေ့မှာဖီလာကန့်လလှုပ်ယူနေတယ်လို့ပြောတယ်။အဲလိုလှုပ်နေတဲ့အခါကျတော့တန်ဃာရီရှင်သူမြတ်တွေကဘုရားရှင်ကိုယ်တော်မြတ်ကိုရှောက်တယ်မှလာပါဗျာဒီပါဠိလေးကဆင်းမင်းကဘာကြောင့်ဒီလိုဖီလာကန့်လလှုပ်ယူနေရတာလဲဗျာလို့အဲလိုလျှောက်တဲ့အခါမှာခြေသားယဟန်တို့ဤပါဠိလေးကဆင်းမင်းဟာတဲ့ငါဘုရားရှင်ကိုရောမြတ်နဲ့တကွာခြေသားတို့ကိုစွန့်ကပ်ရန်စိတ်ဆန္ဒရှိတယ်ဒီလိုပြောတယ်ဒီစင်မင်းဟာငါဘုရားကိုလှုပ်ခြေပြုစုလှုပ်ခဲ့တယ်ဒါကြောင့်ကျေးဇူးများတယ်သူ့ကျေးဇူးကိုဆောက်တဲ့နဲ့သူ့ကျေးဇူးကိုတည်တဲ့အနေနဲ့စွန့်တနက်လေးတော့ငါတို့လက်ခံလိုက်ရအောင်ပြန်ပြီးလှည့်ကြစို့ဆိုပြန်လှည့်ကြပြန်တယ်ပါဠိလေးကတော့ကိုအဲ့တော့ရောက်တန်းနဲ့အဲ့ဒီစင်မင်းကတည်တည်ဝလန်းနေခူးပြီးတော့တခါတည်းရောက်ကြတဲ့ခူးတာတဲ့အပုံလိုက်ကြည့်တဲ့နော်အဲ့တော့အဲ့မှာဘုရားရှင်ကိုယ်တော်မြတ်မူရှိတဲ့ယဟန်အပေါင်းတွေ900ကျော်လောက်ရှိတာပေါ့နော်900နဲ့တပါးပေါ့အဆုံးဖုံးပေးကြတာမကုန်ဘူးလို့ပြောတယ်အဲ့ဆိုတော့ဟုတ်ပြီဖုံးပေးပြီဆိုကဲပြန်ကြွကြတယ်ကြွတဲ့အခါကျတော့ပရိသတ်ပေါင်းတော်ကောင်းတို့ရဲ့ပါဠိလေးကဆင်မင်းကရှင်နိတုပဲဖီလာကန့်လက်လှုပ်ရနေပြီအော်နောက်ထပ်တစ်ခါပြန်လှုပ်တယ်နောက်ထပ်တစ်ခါလှုပ်လို့ရှိရင်အကြောင်းတော့ရှိရမယ်နော်ဒီလိုသဘောပေါက်မယ်အဲ့တော့ယန္တာအရှင်သူမြတ်နဲ့တကွာအာနန္ဒကမေးတယ်မှန်လားပါဗျာဒီပါဠိလေးကဆင်းမြဖီလာကန့်လည်းလှုပ်ပြီးတော့လှုပ်နေပြန်ပြီဘာကြောင့်လို့ဗျာတော့အဲ့တော့ဘုရားရှင်ကတော်မြတ်ကတိလိုက်ပြီဒါကြောင့်ပါဠိလေးကဆင်းမြဘုရားရှင်ကတော်မြတ်မိန့်တော်မူတယ်အေးပါဠိလေးကဆင်းမြအသင်ဟာဒီဘဝဒီခန္ဓာဖြင့်ဇာမဲ့ဘဝိပဿနာတရားကိုရဖို့ရအခွင့်မရှိဘူးဒါကြောင့်ယခုငါကြွသွားခြင်းသည်နောက်တခါပြန်မလာတော့တော့ကြွသွားခြင်းဖြစ်တယ်အသင်ဤနေရာ၌နေရခဲ့လောပရိသတ်ပေါင်းတို့ကောင်းတော့ရက်ဆက်လိုက်တာပါဠိလေးရစင်အဲ့လိုတွေ့မှာပေါ့နော်ပြောပြတာပါအော်မှန်လားပါမြတ်စွာဘုရားဟောစင်ရဲ့အတွေ့လေးမှန်လားပါမြတ်စွာဘုရားဘုရားရှင်ကိုရောမြတ်သည်ဘုရားရှင်ကိုရောမြတ်သာဤပါဠိလေးကတော့အောက်မှာသတင်းသုံးနေမယ်ဆိုရင်ဘုရားတပည့်တော်သည်ဘုရားရှင်ကိုရောမြတ်ကိုတတ်တဲ့လုံးလှုပ်ကြွေပြုစုမယ်လို့ခံယူထားပါတယ်ဘုရားအခုတော့ဘုရားရှင်ကိုရောမြတ်သည်ဘုရားတပည့်တော်ကိုပြစ်ပြီးတော့ထားသွားတော့မှလားဘုရားဆိုပြီးတော့ပါဠိလေးကဆင်မရမြေဝွန်းအင်္ဂါမျက်ရည်လေးကလေးကကြာပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့အပေါ်ချစ်ချင်းတွေကိုပြနေလေရဲ့စဉ်းစားကြည့်တာနော်ငိုတော့မငိုလိုက်နဲ့စဉ်းစားကြည့်တာသူစိတ်မကောင်းဖြစ်မှာပေါ့ဟောစိတ်မကောင်းဖြစ်ပြီးတော့တကယ်လဲစိတ်မကောင်းဖြစ်တယ်တဲ့နှမောင်းတွေကိုမိမိရဲ့ခတွင်းထဲမှာသွင်းပြီးတော့မျက်ရည်တွေစီးကြပြီးတော့ဘုရားရှင်ကတော့မျက်ကိုကြည့်နေတော်မူတယ်အဲဒီလိုရှင်သာအဲဒီလိုပါဠိလေးကဆင်းမင်းကကြည့်နေတဲ့အခါမှာဘုရားရှင်ကလည်းပဲပါဠိလေးကဆင်းမင်းကိုလုံးဝနောက်လှည့်မကြည့်ပဲနဲ့ပြန်သွားတယ်ပြန်သွားတော့ပါဠိလေးကဆင်းမင်းကမျက်စိတဆုံးကြည့်တယ်လို့ပြောတယ်เนาะမျက်စိတဆုံးကြည့်ပြီးတော့ဘုရားရှင်ကိုရောမြတ်နဲ့နောက်ပါယဟန်နေယဟန်အပေါင်းတွေကိုမမြင်ရတဲ့ခါကျတော့မှယင်ကွဲနာကြပြီးတည်တယ်တဲ့ဒါကြောင့်မလို့တရိတ်ဆံပင်ဖြစ်လင်ကစားဘုရားရှင်ပေါ်ကြည်ညိုတဲ့တရားတရားကြောင့်ယူတာဝရင်တာနတ်ပြည်မှာယူဇနာ30အကျယ်ဝန်းရှိပြီးတော့နတ်သမီးတထောင်ချံရံနဲ့နတ်သားဖြစ်တယ်အဲ့ဒီနတ်သားရဲ့အမည်ကိုပါဠိလေးကနတ်သားလို့ဒီလိုပဲခေါ်ပါတယ်เนาะအဲ့တော့ဒီနေရာမှာတစ်ချက်စဉ်းစားရမှာပေါ့စဉ်းစားတယ်ဆိုတာပ
ပါဠိလေးကဆင်မဟာဒိဋ္ဌံဖြစ်ပေမဲ့လည်းဒီ납ဒီကိုရောက်နိုင်တဲ့အခွင့်ရှိတယ်ပေါ့ဒါပေမဲ့လည်းသူဟာဒီဝိပဿနာတရားဆိုရဲဒီမဉ္ဇဉ်ပုံဉ္ဇဉ်ကိုတော့ရဖို့ရအခွင့်မရှိဘူး။ဘာကြောင့်သူဟာအဟိတိဋ္ဌံဖြစ်နေလို့လူတွေမှအဲ့ပင်တစ်ပါးရှိလို့ပြောကြတယ်။ဒွိဟိတ်တိဟိတ်နော်။ဒွိဟိတ်ရှိတဲ့လူကလည်းရှိမယ်တိဟိတ်ရှိတဲ့လူကလည်းရှိမယ်ပေါ့။ဒါမှမဟုတ်ပိစိမဘွေကပုံကဖြစ်ခြင်းလည်းဖြစ်မယ်ပေါ့။ဒါအမျိုးသားကတော့ကိုယ့်ရဲ့ပါရမီအလျောက်ပေါ့နော်။ဒါကွာတာပေါ့။အဲ့တော့ဘုရားရှင်ကရုဏာမြတ်နဲ့တကွယဟန္တာပေါင်း900အာနန္ဒာမူရှိတဲ့တန်ခါတော်ရှင်သူမြတ်တွေကသာဝတိပြည်စေတဝန်အကြောင်းကိုကြွားသွားတယ်။တရင်ကလည်းကျွတ်တဲ့ခါကျတော့ကြွားသွားတဲ့အခါကျတော့ဟိုဘက်ကကောတံပီဖြစ်ပြန်ရောက်သွားကြပြီ။နော်။ကောတံပီမှာရှိတဲ့ယဟန်တွေကအဲ့တရင်စကားကြားတယ်။ကြားတော့မဖြစ်ဘူး။ငါတို့တဝါတွင်းလုံးဆင်းရဲဒုက္ခရောက်နေတယ်။ငါတို့ရဲ့အမားကိုလည်းအမားအတိုင်းဝန်ခံပြီ။ဟာဒါဝန်ခံရတဲ့တတ္တိကိုခေါ်တာ။အဲ့လိုဝန်ခံတဲ့အခါကျတော့ကောတံပီပြည်ကယဟန်တွေကသာဝတိပြည်စေတဝန်အကြောင်းကိုလိုက်သွားတာပေါ့။လိုက်သွားတဲ့အခါကျတော့အဲ့ဒီမှာသာဝတိပြည်မှာမင်းလောက်တဲ့ဘုရားပသိနေဒီကောသလမင်းတဲ့နော်အဲ့တော့ဒီကောတံပိပိကယဟန်နေကြွလာတဲ့အကြောင်းကိုပသိနေဒီကောသလမင်းကသိတဲ့ခါကျတော့ဘုရားရှင်ကိုရောမျက်စီကိုသွားတယ်သွားပြီးတော့ရှောက်တယ်မလာပါဘုရားတဲ့ဘုရားရှင်ကိုရောမျက်ရဲ့စကားကိုနားမထောင်ဘဲနဲ့ခိုက်ရန်ဖြစ်ပွားငိမ့်ခုံ꿰ပြတဲ့ဒီယဟန်တွေဟာဘုရားတပည့်တော်ရဲ့သာဝတိပြည်ကိုဝင်ခွင့်မပေးလိုပါဘူးဘုရားရှောက်တယ်နော်အာနာရှိတဲ့ပုဂ္ဂိုလ်ကအာနာကိုပြတယ်ဆိုတာဒါလားမသိဘူးဆိုတော့ရှောက်လဲရှောက်เสียရလေလောကမှာတုမရှိတဲ့ဘုရားရှင်ကိုရမေပြောတာကိုတော့နားမထောင်ဘူးဘုန်းကြီးတွေတိတ်ကောင်းမှန်တာပဲဦးစင်းလက်ပါတော့အဲ့ထဲမှာနော်အဲ့လိုရှောက်တဲ့ခါကျတော့အေးပသိနေတိကောသလမင်းကြီးအဲ့ဒီယဟန်တထောင်သောနှစ်ပါးဟာသီလဝန္တပုဂ္ဂိုလ်တွေပဲတဲ့ပရိသတ်ပဲပုဂ္ဂိုလ်တွေလဲသီလရှိတဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့တိလမရှိတဲ့ပုဂ္ဂိုလ်တပါးမှမပါဘူးတိလရှိတဲ့ပုဂ္ဂိုလ်ပဲမိမိရဲ့ဒေါသမာနအတ္တအိတ်တာမရှိရဆိုတဲ့ဒီမညညွချင်းရဲ့တရားတွေကိုရှစ်တန်းတင်လို့ဒါတို့ကခက်ရံဖြစ်ပွားငင်းကုန်ကွဲပြားကြရတာပါဝင်ခွင့်ပြုလိုက်ပါဒီလိုပြောတော့ဟောဘုရားရဲ့အမိန့်ဆိုတော့မလွန်ဆန်နိုင်ဘူးလေစိတ်ထဲမှာတော့တွန့်တူသွားမှာပေါ့နော်အဲ့လိုပဲထုံနည်းတူစွာပဲသာပတိပြေဇေတဝန်အကြောင်းရဲ့အကြောင်းတကအနာတမိတတိကလည်းဘုရားရှင်ကိုယ်တော်မျက်စီကိုလာလျှောက်တယ်မလာပါဗျာဘုရားရှင်ကိုရောမြတ်ရဲ့စကားကိုနားမထောင်ပဲနဲ့ခိုင်ရန်ဖြစ်ပွားညင်ကုန်ကွဲပြားကကွဲပြားကြတဲ့ကောတံပိပိယယဟန်တွေဘုရားတပည့်တော်ရဲ့အကြောင်းကအဝဲမခံခြင်းဘုရားတဲ့အဲသူကလည်းကြောင်းပိုင်တယ်ဆိုပြောတာပေါ့နော်ကိုပိုင်ရပိုင်ရအာကိုပြီးပြောကြတယ်ဟောအဲ့ဒီပိုင်ဆိုင်မှုဆိုတာလဲလူတွေပေါ်တော်တော်စိုးမိုးတာပဲနော်ပိုင်ဆိုင်မှုဆိုတာတော်တော်စိုးမိုးတယ်ပိုင်ဆိုင်မှုရဲ့အတွေ့အကြုံဆိုတာလဲအင်တန်ကြောက်စရာကောင်းတယ်ဟုတ်ကဲ့လားတိမာပေါ့တားတဲ့သမီးတွေရှိကြတယ်လေပိုင်ဆိုင်တာပဲလေဟုတ်တယ်မလားအိမ်လေးတိုက်တဲ့ကားတရှိပိုင်ဆိုင်တာပဲအဲ့ဒီပိုင်ဆိုင်ဥပေါ်ပြီးချပြီးအစွဲလန်းထားတယ်လေဒါမဲ့ထားတဲ့နေရာရှိဆိုမထားတဲ့နေရာလေးရှိတယ်ပေါ့ဒါမဲ့အခုထားတယ်ဆိုတာကတော့ဒါဘုရားပေါ်ကိုစေတနာထားပြီးထားတာပါဘုရားရှင်ကိုယ်တော်မြတ်ပြောတဲ့စကားတော့နားမထောင်တဲ့ပုဂ္ဂိုလ်ကိုမဝင်အဝင်မခံဘူးဘုရားတဲ့ပြောလေပြောစရာဟုတ်တယ်မလားအဲ့တော့ရှင်းနေတူပဲအဲအနာတပင်တထေးเจ้าတကားကြီးရဲ့အဲ့လိုတော့မလုံနဲ့တို့ဟာသီလရှိတဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်အဝင်ခံလိုက်ပါသူတို့ကအမားကိုအမားမှန်သိလို့ငါဘုရားရှင်ကိုရောမြတ်ကိုလာပြီးတော့တောင်းပန်ကြတော့ကြတာပါဆိုတော့ဘုရားရှင်ကိုရောမြတ်ရဲ့စကားတော့ဆိုတော့မလွန်ဆန်နိုင်တော့ဟိုကလည်းမျက်နှာကုတ်ကုတ်နဲ့ခွင့်ပြုလိုက်ရတယ်နဲ့တူးတယ်တကယ်ဆိုတော့ခွင့်မပြုချင်ပါဘူးဒါပေမဲ့ခွင့်ပြုပြီးတော့အဲ့ဒီကိုရောက်လာတယ်ရောက်လာတဲ့အခါကျတော့ခက်ရံဖြစ်ပွားညှင်းခုန်ကွဲပြားတဲ့ယဟန်တွေဆိုတာအကုန်လုံးသိနေကြတယ်တဲ့တော့သိနေကြတော့ဘုရားရှင်ကိုရောမြတ်ကနေရာပေးတာပေါ့အော်ဒီနေရာဒီနေရာမှာတရင်သုံးပြီးဆိုနေရာပေးကြတယ်နေရာပေးတဲ့အခါကျတော့အဖျားရှင်ကရောမြတ်သာဝတိပြည်စီတော်ကြောင်းမှနေတဲ့အခါကျအရက်လေးမျက်နှာကတခါတခါမှနေနော်ဘိက္ခုပရိသတ်တွေဘိက္ခုနီပရိသတ်တွေတော့တခါပရိသတ်တွေတခါမှပရိသတ်တွေအကုန်လုံးလာကြတယ်လာကြတဲ့အခါကျတော့အဲ့ဒီကောတံပိပိယယဟန်တွေကိုအကုန်လုံးသိကြတယ်တဲ့ဘလောက်ရှက်စရာကောင်းလဲနော်ရှက်စရာအတိနော်မညီညွတ်ချင်းကွဲပြားချင်းဆိုရှက်စရာမကောင်းဘူးလားကောင်းတယ်ဂုံမယူနဲ့အမလေးငါကတော့ဘာဖြစ်တယ်ညာဖြစ်တယ်သူတို့ဂယုမဆိုင်ဘူးသူတို့မလောက်ပါနဲ့ဟုတ်တယ်လားအမေနဲ့ညီညွတ်နေရမယ်ဟုတ်တယ်နော်အဲ့လိုပြောတဲ့ခါကျတော့ဟောမကဖြစ်ပြီးပြီလေပြဿနာဖြစ်ပြီးပြီဆိုတော့ပတ်ဝန်းကျင်အလဲမှာအရမျက်နှာငရတာတဲ့ရောက်လာတဲ့ယဟန်ပရိသတ်ကလည်းအော်ဒီယဟန်တွေကဘယ်ယဟန်လဲကောသံပြပြယဟန်ထွီးဒီလိုရှိမှာပေါ့ဟုတ်လားအဲဘိက္ခုနီပရိသတ်တွေကလားဒီယဟန်တွေကဘယ်ယဟန်လဲကောတံပြပြရဟန်းတွေထွီးအဲ့လိုရှိမှာပေါ့ရှိလားမရှိလားမသိဘူးပေါ့လေ
အဲ့လိုနဲ့ပဲထင်တယ်ဟာလားအဲ့လိုနဲ့ဘာဖြစ်လဲဆိုတော့ဒါသူတစ်ပါးတွေရဲ့အထင်သေးတာကိုခံရတာပေါ့ကိုကအမှားလုပ်ခဲ့တယ်ဒီအမှားကလည်းအမှားကြီးပဲဒါဗုဒ္ဓသာသနာမှာအမတန်ကိုဒီရှက်စရာကောင်းတဲ့အမှားတစ်ခုကိုကျွလွန်ခဲ့ကြတာပဲကဘာသမိုင်းရိုင်းတော့အောင်သူတို့လုပ်ခဲ့တာပဲနော်ဒါကြောင့်မလို့အဲ့ဒီမှာရောက်လာတဲ့လူတွေအားလုံးရဲ့အထင်သေးခြင်းကိုသူတို့ခံရတယ်နော်အော်ယဟန်တွေကလည်းသူတို့နဲ့အတူတူဝကြီးဝငယ်မပြူတော့ဘူးဆုံးတူတူမစားခြင်းဘူးအတူတူမနေခြင်းဘူးအတူတူမအိပ်ခြင်းဘူးအတူတူရေမချိုးခြင်းဘူးဟောဒီလောက်ထိတောင်ဖြစ်သွားတယ်နော်အဲ့တော့မှသူတို့ကနောင်တရပြီးတော့ဖရာရဲ့ခြေကိုတွတ်ဖက်တာနော်မလာပါဖရာဖရာတပည့်တော်တို့မှားမှန်သိပါပြီဖရာဖရာတပည့်တော်တို့ကဲပါဖရာတော့အဲ့လိုပြောဥစဉ်ဆိုလို့ရှိရင်ခွန့်မလို့ကန်ထက်လိုက်မှာဟုတ်တယ်ဖျားရှင်ကတော့မြတ်တော်ခွင့်လွတ်တယ်ပေါ့နော်အဲဖျားရှင်ကတော့မြတ်ခွင့်လွတ်တဲ့ခြေသားယံတို့အင်မတန်ဝန်လင်းလာတဲ့အမှုကိုလုပ်တာပဲငါဖျားရှင်ကိုတော်မြတ်ဆူဆုံးမတာကိုတော့မှနားမထောင်ပဲနဲ့ငါဖျားရှင်ကိုတော်မြတ်ရဲ့အထံတော်မှာယဟန်ပြုပါလျက်နဲ့ငါဖျားရှင်ကိုတော်မြတ်အတန်တန်ဆုံးမလျက်ငါစကားကိုနားမထောင်အခုတော့သင်တို့သိပြီလားအဲ့လိုပြောတဲ့ခါကျတော့ဖျားရှင်ကိုတော်မြတ်ဒီဂတိကောသလဇက်ဆိုပြီးတော့ဇက်တော်လေအဲ့မှာဟောသေးတယ်နော်ဒါကြောင့်မလို့ဖျားရှင်ကိုတော်မြတ်ကသဇေလဘေဒာနိဗ္ဗကံသဟယံတတိစရံတာတုဝိဟာရိဒီရံပရိဇာနဝိဇာနန္တိမယမေဒယမမတိရေဇာတထဝိဇာနန္တိတတောတာမန္တိမေဓကအဲ့ဒီလိုညင်ခွန်ခယံဖြစ်ပွားတယ်တရားနဲ့တရားအထင်မြင်သေးတယ်အဲ့ဒီလိုမညင်ညွတ်ခြင်းရဲ့အကြောင်းတရားကိုလုပ်တယ်ဆိုတာဟာတဲ့ဘယ်လိုပုံကိုယ်တွေလှုပ်လဲဆိုရှင်တဲ့ပရိဇာနဝိဇာနန္တိတနေ့ငါတို့ဟာတေကြရမှာပါလားဆိုပြီးတော့တေခြင်းတရားကိုမေ့လျော့တဲ့ပုံကိုယ်တွေပဲလှုပ်တယ်သဘောပေါက်တယ်နော်အေးတနေ့မှငါတို့တေရမှာပါလားဆိုပြီးတော့တေခြင်းတရားကိုမရဏနုဒတိဖြင့်တတိပညာဖြင့်စင်ချင်းပွားမတဲ့ပညာရှိအပေါင်းတော်ကောင်းတယ်အဲ့လိုအခြင်းမျိုးကိုမလှုပ်ဘူးဆိုပြီးတော့အိမ်မှာဘုရားရှင်ကတော်မြတ်ကထပ်ပြီးတော့ဟောတော်မူတယ်ဒါကြောင့်မလို့တရဟာစာပိဝုဒ္ဓဇာယေပါလာယေဇဗန္တိတံအတ္တစေဝဒလိတဇာသဗ္ဗေမေစုပရယနာတရဟာသက်ရွယ်နုနယ်ပြုမြင့်ချစ်စရာအရွယ်သာရှိကြကုန်သောယေဇအချင်းလူငယ်တို့သည်လကောင်းဝုဒ္ဓသက်ရွယ်ကြည်ရင်ကြကုန်သောယေဇအချင်းလူကြီးတို့သည်လကောင်းတရဟာစာပိဝုဒ္ဓဇာယေပါလာပါလာတိညာနေ၍မိုင်မဲကြကုန်သောယေဇအချင်းလူမိုက်တို့သည်လကောင်းပန္တိတာတိညာပညာပြည့်စုံဘွယ်ထူးကုန်ထူးရှိကြကုန်သောယေဇအချင်းလူရှမ်းသာပေါင်းတို့သည်လကောင်းမေစုပရာယနာသာဝေထိုစင်ရဲ့ချမ်းသာကြီးငယ်ပါဝင်ပညာရှင်ပညာမဲ့မိုက်တဲ့သူလိမ္မာတဲ့သူထိုလူပေါင်းတို့သည်မေစုပရာယနာနောက်ဆုံးတဲ့နေ့တင်နေစေလျင်မရဏညောင်ဆောင်သောလေးလျောက်ရမည်ဖြစ်တယ်ကြည်ကြည်ငယ်ငယ်လာလာပါပါပူပူရွာရွာဘာပဲဖြစ်ဖြစ်ဟာလားအလုံးကဘာတွေလဲတေမျိုးတွေကြီးပဲမဝင်တော့နေမကြွယ်တော့ကြဲမကွယ်တော့လားမနှွမ်းတော့ဘာမခမ်းတော့ရေမတည်တော့တတ္တဝါမပြည့်စည်တော့ကဘာပရိနိဗ္ဗာန်မဝင်ဆန်းတဲ့ဖျားရှင်ရဲ့လို့တရားစင်လားမရှိပါဠိကတော့ပိဿနာတဲ့အလုံးအနိစ္စာကြည့်ပါပဲ။ဒါကြောင့်မလို့မနေရလို့တေကြတဲ့အခါကိုနာကိုကဗာမြဗာမဥစ္စာဟုကမြူမြမပါကိုပြုထကံမြကိုနောက်ပါတေတဲ့အခါဘာလို့ပါမလဲကိုပြုထတဲ့ကံကိုနောက်ပါမယ်ယာတိတံဟရတိဖလန္တာတိတံဝပတိဘိဇံကောင်းပင်ဆက်ရင်ကောင်းသီးစားရမယ်ဆိုးပင်ဆက်ရင်ဆိုဒီဆိုင်ရမယ်ဒါဆိုဘာပင်ဆိုင်ရမလဲကောင်းပင်ဆိုင်တယ်ဆိုတာညီညွတ်အောင်လောက်တာလားမညီညွတ်အောင်လောက်တာလားညီညွတ်လို့ချင်ရင်အေးချမ်းမလားစူပူမလားအေးချမ်းမှုကိုအားလုံးသူမတောင်းတဘူးလားတောင်းတာလားဥစဉ်လည်းတောင်းတာတယ်တရားနာပရိသတ်ပေါင်းသူတို့ကောင်းလို့လည်းတောင်းတာတယ်ဒါကြောင့်မလို့အေးချမ်းမှုဆိုတာဟာနေရာတိုင်းမှာလိုအပ်တယ်ဒါဟာကဘာကြီးမှာအမှန်တန်လိုအပ်တဲ့တရားတွေပဲအဲ့လိုမဟုတ်ဘဲနဲ့လောဘဒေါသအတ္တမာမနာတွေကိုရှစ်တန်းတင်လို့ဒီကနေ့ကဘာလောကကြီးဟာဆုပ်ယုပ်နေတယ်တိုးတက်တဲ့ဘိုင်းတွေရှိတယ်လို့ဆုပ်ယုပ်တဲ့ဘိုင်းတွေရှိတယ်ဆိုတာလေလူတွေလောက်တာပဲဒါကြောင့်မလို့အဓိကမိမိကိုယ်ကမိမိအသိဆုံးပဲဒါကြောင့်မလို့တို့တွေဟာအသက်တရားမနေရပါဘူးနေရရင်လေ
80 ပေါ့လူတရားဆုတ်ကရောက်လာတဲ့ကအတက်ကတဖြည်းဖြည်းတိုးသွားမှာပဲလေတတ္တသူရိယတော့ဆက်ကဝိတ္တတို့လည်လာကြည့်လို့ရှိရင်နောက်ဆုံးကလူတရား10နှစ်တတန်ကိုရောက်မယ်9နှစ်နဲ့အိမ်ထောင်ပြုမယ်အဲ့ဒီမှာကဘာလောကကြီးပျက်စီးမှာပဲမပျက်စီးတဲ့ကဘာဆိုတာမရှိပါဘူးနောက်ဆုံးမှာကိုပြုထားတဲ့ကံတန်လည်းကိုယူသွားကြရမှာပါဒါကြောင့်မလို့ဒါနဆိုတာလည်းပြုနိုင်တယ်လို့ပြုကြပါဒီလကိုလည်းဆောင်တင်းတယ်လို့ဆောင်တင်းကြပါဝိပဿနာဘာဝနာတရားများကိုလည်းအရှင်ရှိခိုင်လုံးလဆိုင်ပြီးတော့ညီညွတ်မှုရဲ့အကျိုးတရားတွေကိုလည်းရရှိခံစားဆန်းစားနိုင်ကြပါစေလို့ဥစဉ်နေနဲ့မေတ္တာရှိထားပြီးဓမ္မပြည့်ကျေးဇူးဆက်ပါတယ်ကဲတတ္တဝါတွေမေတ္တာပို့အောင်လိုက်ဆိုပါတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေသတ်ရှိကြမ်းမာစိတ်ချမ်းသာလူရဆန္ဒပြပါစေသီနံမျိုးစုံထွက်တိုးကုန်ဖြစ်ထွန်းမြန်ပါစေသမဂ္ဂသစ္စနာဟောတာမာတုံမေဝကဗေဒကမေတ္တံကရောဓအញ្ញဉံကရုဏာမုဒိတံတတံသေစနာနှလုံးပြောပြဩတရောကအပေါင်းတို့ဒုံမေတရားနာပရိသတ်ဘောင်တင်တရောကအပေါင်းတို့သည်တမေကာကိုစိတ်နှပါမကွဲပြားပဲတသားရေညညွကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဒုံမေတရားနာပရိသတ်ဘောင်တင်တရောကတို့သည်ဝဂဗေဒကသူတစုငါတစုမညီညွတ်မှုကြောင့်အစုစုအစအစကွဲပြားကြကုန်သည်လေမဟောဒမဖြစ်ကြပါစေကုန်နှင့်ဒုံမေတရားနာပိဋကဘောင်တင်တော်ကောင်းတို့သည်မေတ္တာကျွမ်းမံပေရှကျိုးလိုလာသည့်နှစ်ပါးသောမေတ္တာတရားကို၎င်းကရုဏာစင်ရဲ့တွေကမမွေးနိုင်ပါလောစွာသနာကရုဏာတရားကို၎င်းမုရိတံချမ်းသာတွေကလွင်လွင်ရွှင်လန်းဝမ်းမသာသာမုရိတာတရားကို၎င်းကရောထာစင်စေမတွေ့ရွှင်ကြည်အာရဝမ်းမသာသာပြုလို့အာထုတ်ကြင်ကြံတော်မူနိုင်ကြပါစေကုန်တည်း